เมตตามิสุตะกะละเกตุภังละหตุตัพพะดาเมตตะปุพพะสุขันตินะทุกขันตุวาสิตาปะสาโลกิตัตตวะอะลีนิขะมิโพละโลกะตะกะบะตะนัยเมตตามิสุตะกะมิตาติหุตามิสุตะกะนะปันเป็นจิติตัพพะดานินิญญัญญะกะทิงโลกะละไดมะ ဘုဗ္ဗောလာခယခိုင်ကျင်လင်စွာပွင့်သည်ဟောတုမောချမသွေဖြစ်ပါစေတည်းမေတ္တာဘုဗ္ဗသုခံသည်နမေတ္တာတိဟူသောမင်းစုတကနပန်းဤယနံဖြင့်ဝါသီတတံအမောအကုန်သောပဇာလူရောနဘသတဝါတို့သည်သဗ္ဗဒာနိနိညာညကသိနောကာလတိုင်းမှာ ဒုက္ခတုကိုစိတ်နှပြလို့အိဆာဖြင့်ပြီးကြွယ်ဝချမ်းသာတော်မူကြပါစေကောင်းသတည်းသဒ္ဒ382ခုနှစ်ဒဝရလပြီကျော်3ရက်ရာဇကာလရှင်းနိုင်ခြင်းကစတင်လို့ကျောင်းတကာမြို့ရှိကြတယ် တပည့်တရားဓမ္မတွေပေါင်းစုလို့အကောင်းမှုတစ်ခုပြည့်စုံပါတဲ့ဒီလေးကိုဓမ္မသဘေကိုယခုကမေတ္တာသီလမေတ္တာပရဏာနဲ့စတင်ဖွင့်လှစ်ပါပြီ။ဓမ္မသဘေပွဲသို့အားကယ်ရရှိလာကြကုန်သောအရာချစ်ခင်သူတော်ဆင်ပေါင်းတို့နှင့်တကွ၃၀တပုံအရာဆင်မြင်နှာအနန္တဆစ်ကြာလာမှာရှိကြကုန်သောအနန္တသတ္တဝါတွေ ဒီအခါသိကြီးကြီးကြပါစေဆရာခါသိကြီးကြီးကြပါစေနှလုံးစိတ်ဝါအေးချမ်းကြပါစေလို့မေတ္တာဓာတ်တွေပြန်ဝေပြီးတော့ဓမ္မသဘေကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘေစတင်ဖွင့်လှစ်ပြီးလို့ဘုန်းကြီးတို့ဂျင်ညာလိုက်တဲ့အချိန်မှာဘုန်းကြီးတို့နိုင်ကအရှင်းနိုင်နဲ့ဆယ်မိနစ်ရှိပါတယ်ဒေါ်ရကရဲ့ဒီကူဓမ္မသဘေဟာဒီအချိန်မှာဆိုလို့ရှိရင်သိဒ္ဓရည်ဒါဘယ်နှစ်ချိန်ပေါင်းပြီလဲဟဲ
يديك سموه يديك يبشر إلى بعد يابي هو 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 لما بغيت اديني بغيت ابريد هذا اديني بغيت يامابا لا تجي بيرنا ديني هذا يميا لا تجي سوري تبغي لا تجي كالاها لا تجي تماي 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 أبي روبا ودابا دوزي نردي بادا ديكا ودابا دوزي نردي لكينيا ودابا دوزي نردي أيا ردي إنيلي دوزي نسيني ميوتين دوري ميكو أني جينغا ميو كامبيرا تنشيني دوزي أبي روبا ودا ألو ألو ديد اللبا يوني بابي دقال أيا ردي إني ريدو دي نبي كمي دو دانشي نيري دو جا بادا ديكا ودا سيدة ما كالي وجي لك دي جي لك دي جي نوب ويا كم لبي دو دي دقال أيا ردي دبور اللبي سر إني أكادي هذه نسينة يميو يدين يدور يميغو يانيجي غاميو
ကျင်းပြီးတော့တန်ရှင်းနေတဲ့အတွက်ကြောင့်လဲလက်ခင်ညာဝတ္တမသာဘွေရာကောင်းလာပါပြီတော့ဒီတကားတဘောတဲ့လာပြီးညာညံကာလတဘောတဲ့ထန်ဖို့တွဲဖို့ဗမာလိုပြောကြတယ်ဒါပင်ကတဘောတွေတွဲတွဲကြတယ်သမောလာရှိရင်လည်းထေရီတွေညှိတဲ့လာဆိုတော့အဲ့ဒီထမ်းမှာဒုလို့တွဲလောင်းနေ เนาะท่านอยู่อูลีนี่ด้วยๆปิ๊ดซวยท่าได้ล่ะท่านป้องสรอกอะแต่เจ็ดเจ็ดได้ล่ะเวท่านคู่สรอกบาไปเลยท่านนี้คู่ซาดิเอลออ๋อบรมลาเส้นละอมีนามฤาบรมเยจีมุอมวยนี้ดิอกုံลุดิเจ็ดแท้ท่าท่านนี้เนี่ยอึนมวยได้ลูรี ท่านนี้เนี่ยอึนมวยได้ลูรีทะยีเนี่ยอึนมวยได้ลูรีทะยีเจ็ดเนี่ยตบเจ๊เนี่ยประมาณด้วยยีเจ็ดหมดเลยท้องสารดิโลเลยมาตั้นติเนี่ยทันปุ้ด้วยตะมะหุทันโอด้วยพี่แล้วทันป้องพี่แล้วบาเล่ามั้ยทันคูเด้เนาะทันนี่คูสารเอลอยาสาเมยพระพิตรมุบิเรเนาะชิละอาจารย์ တန်ဃာတော်တထောင်အချာရံနဲ့ရာဇဂိုကိုဝင်းတော့ထမ်းတော်ထဲမှာနားရဘုရားပြည်ပြီးဘလောက်အကြာလဲရှင်းလာအကြာလိုက်တော့ဟာတို့လို့ပြောပါသိဩသာကြာကလာတတ်တယ်ဘယ်သိမလို့လဲပါဘယ်သိမလို့လဲဟော အဲဘယ်ကောင်းတယ်ကောင်းတယ်အဲ့ဒီလူတွေနိုးနိုးသွားတယ်ဒါရှင်းလာဆိုလို့ရှိရင်ဒီသောလာပြီမှဖြစ်တယ်ဘုရားရှင်းလာဆိုတော့ဘယ်လာသွားပြီပြောင်းပြောင်းပြောအကျေကျေလေးကောင်အတန်ကျေကောင်ပြောသွားပြီတဘောတဲ့တိကောင်စာပွဲကြသွားတယ်တဘောတဲ့ဆိုလို့ရှိရင်ကိုလာဖြစ်နေပြီဟာကောင်ပြာသူလာပြီ နော်မတ္တာပစုံလမ်းပြီကနေပြာစုံလမ်းပြီဒီဆိုရှင်းလာပြာစုံလမ်းပြီမှာမြတ်စွာဘုရားရာဇဂိုရောက်တယ်အလွန်ချမ်းတဲ့ရာဇကြီးမှာဘုရားရာဇဂိုဝင်လာတယ်ရာဇဂိုရဲ့ပြာသူဟာကြောကွဲလောက်အောင်ချမ်းတဲ့ဘေးသားဘုရားကရာရောက်ဘူးတဲ့လူတွေဆောင်းရင်းကြီးဆိုရာဇဂိုမှာအဲ့ဒါသတိပြုလိုက်ဟောဘလောက်အေးချမ်းချမ်း ဖူးကြရတယ်လို့တောင်ကြီးငါးလုံးဝေပုံလတောင်ရဲ့ဝေပါရတောင်ရဲ့ပန္တဝတောင်ရဲ့ဣသိကိလိတောင်ရဲ့ဂေသကုတ်တောင်ရဲ့ဘိသယီတောင်နှန်းကြီးပင်နှလုံးအဲ့ဒီတောင်ငါးလုံးယံတောင်ငါးလုံးယံနွားချံတို့လို့ရာဇဂိုဆိုတဲ့ရွှေမြို့တော်မှာ ကလန္တကနိဝပင်ရှင်တဲ့ဘုံတော်ကိုပြင်းမဲ့ပြီးပြီးတော့အစာကျွေးထားတဲ့ဝေလုဝနေဝါရောပယနဲ့ဝေလုဝကိုရဲဥယျံထဲမှာဘဂဝါဘုံတော်ချုပ်ပါသခင်သဗ္ဗညောပယရှိကိုရမျက်တိဝိဟရတိဣရိယာပဋ္ဌာမြတ်တာရှင်ပြုံးကတည်သောဆန်နေတော်မူခဲ့ပါပဲတည်း ရသောလာပြီဘာဘုရားရှင်ရသောဂျုံဝင်တဲ့အခါတော့ကသံဃာတော်တထောင်ပါလေအဲဒီတထောင်သောသံဃာတော်တွေကဘယ်ကရခဲ့တယ်ဆိုလို့ရှိရင်ဟောဗာရဏသီမိဂရာဟူမှာပထမဝါကဝါချွတ်တော်တပြည့်ပြည့်တပြည့်ပြည့်ခရီးတွေ့တာတသာမုံးလောက်မှာကပ္ပသီကတော်အုပ်တပြည့်ပြည့်နဲ့ဆက်လက်၍လာခဲ့တာ နတ်တော်ဘယ်ရောက်လဲဆိုတော့ဥရုဝေလာဘယ်ရောက်လဲသေတော်ကြီးပဲဥရုဝေလာဆိုတာပဲအလွန်ထူတဲ့တော်လို့အဓိပ္ပာယ်ရတယ်အလောင်းတော်မြတ်ချောင်းနေကြီးနေပြီးတော့အပြင်းထန်ကျင်းနေတဲ့တော်အုပ်ယသိယဟန်ယောဂီစာဓုပရပိုက်အလွန်ဆုံးတဲ့တော်အဲဒါကအလောင်းတော်မြတ်ကိုယ်တိုင်ကျင်းနေတုန်းကလည်းပဲရှိတယ်ယသိတထောင်
Uru Vela Gadabaya Gaya Gadabaya Nadi Gadabaya No Yadhi Vau Yadhi Nyi Nau Thoya Gansau Na Yadhi Vau Dattau Nerendra Nikama Dau Shau Nibiru Jinja Asana Lom Eri Yadhi Nika Balavala So Yese Yare Mithema Pabjipo Lesu Da Kilita Yimyobu Ure ဒီနေ့သားကိုအဲ့လိုရေးစင်းလို့သာကုန်တန်းဆိုရင်ရေးတဲ့နေနဲ့ငါကြာလာပြီရဟနာဖြစ်တာရေးတဲ့နေတာပဲပေါ့လားအဲ့တော့ရေရှိုးခြင်းပြီးကြီးတဲ့သာကုန်နေဆိုတဲ့အယူဆเนาะအိန္ဒိယမှာသိတွန်းတာဘုရားလောင်းဓာရီကိုလုံးခြင်းဘူးတယ်ဘာမှအနစ်သာရမရှိဘူးဆိုတာကိုအနတ္ထသန်ဟိတောဆိုတဲ့စလုံးကပြောသွားတယ်ပြောပါစလုံး ဒီနာကမ္မပတ္တဇဏီကအနာရိယအနတ္ထမဟိတောယူစလက်ဖရုတ်လက်ပေါ့ဘာအကျိုးကျေးဇူးမှမဖြစ်ဘူးဘုရားပြန်ပြောဒါပေမဲ့အဲ့ဒီယသိယဟောင်းယောဂီစာရုပ္ပဝါကျင့်ကြတော့မယ်အကျိုးကလည်းမာလောမလဲဆိုကိလေသာမင်းမြိုက်မှကုန်တယ်ဆိုပြီးတော့အချိန်ရှိသေးပြီးဖို့ပြီးတော့လုံးနေကြတာ အဲ့ဒါလည်းပဲအနရိယနတ္ထသံဟိတောမောင်မြတ်တဲ့ခြင်းလည်းမဟုတ်ဘူးဘာအကျိုးကျေးဇူးမှလည်းမဖြစ်ဘူးအဲ့ဒီယသိတ္ထောင်နဲ့မြတ်စွာဘုရားဟာဆောင်းရင်းကြီးလာတွေ့တာတော်မေပြောလိုက်တယ်မှာယသိတ္ထောင်တို့ကိုမြတ်စွာဘုရားကိုရောမြတ်ကအာဓိဋ္ဌပရိယာယသုတ်ကိုဟောတယ်တဲ့မြေကဘာမှာအနေနဲ့သာမြေကမ်းမှာ อริยะปริยาสรมีสรอาจารย์ก็อมโยมๆเล่ขอล่ะบาสังคุไบกวยอริตังยุบาไบกวยอริตาวิญญาณังอริตังภัตโตอริตาวิรณังอริตังอกลงมีดิลองนี่เลยจ้ะบามีดิเลยสยากกินาอริตังโทสกินาอริตังโมหกินาอริตังยากะโตตะโมหะ မိတွင်နဲ့စကုပ္ပဒါရမှာလောင်တဲ့ယူပါယုံမှာလောင်တဲ့ဘာသာမှာလောင်တဲ့ဝေရဏမှာလောင်တဲ့ဝိညာဉ်မှာလောင်တဲ့အဲ့လိုလျှောက်ခေါ်တယ်။ဘာကြောင့်မိတရားဟောလဲဆိုတော့ယသိတ္ထောင်ကဘာလို့ထားလဲမိလုံပြီးတော့ကိလေသာကိုမြိုက်နေကြတယ်။အဲ့ဒီတရားဒေနာနေကောင်းအဆုံးမှာယသိတ္ထောင်အလုံးရဟန္တာဖြစ်ကြတယ်။ ယသိတ္ထောင်မှာဖြစ်သောယဟန္တာတထောင်ကိုခြံရံပြီးတော့အခြံရံပြုတ်ပြီးတော့ဘုရားပြေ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 နဲ့ကြွလာတာပြာသောလမ်းပြကြတော့ရာဇဂိုမျိုးပေါက်ကထန်တော်တဲ့ရောက်တယ်ထာဝရဝိညာဉ်ထဲမှာဘေကြီးမိမိသာရာစီးကြိုတယ်မြတ်စွာဘုရားကဘေကြီးနဲ့မေပရိသတ်ကိုတရားဒေသနာဟောတယ်ဘေနဲ့တကွပရိသတ်6000ဘုရားခရီးလွန်မြောက်ကြတယ် ပြီးတော့မှဘေကြီးမိမိသားကမြတ်စွာဘုရားထမ်းမင်းအောက်တော့မတဲခူပါနဲ့အကြောင်းကမရှိသေးတဲ့ခေတ်ကိုနေစရာအကြောင်းအဆောက်အဦးကိုမလှူသေးတဲ့ခေတ်ဘုရားကလည်းခွင့်မပြုသေးတဲ့ခေတ်ဆိုတော့သူတို့ပဲတောအောင်ချုပ်ကြနားရနေရတရခူရဘုန်းတို့ဘုရားရဲ့ဝါသနာကတောဖရားနော်ခုမှမျိုးလည်းကောင်းအကုန်လုံးအကြောင်းနေဘုန်းကြီးတွေရောက်ကုန်ကြတယ် ဝိရောဘာတော်မွေးလောမနီတော့ပဲမဟုတ်လားဖရာပြေတော့ဘာတော်လားဘုရဝေလာတော်ပရိနိဗ္ဗာန်တော့ဘာတော်လဲကိုသိနာယုံကအင်းကြီးတော့ဒီလိုမဟုတ်လားကိုပဲပြောနေပြီရသေရောက်တော့ဘုရင်ကြီးကဘယ်တော့ပင်သွားပြန်လဲဝါတော်ပြောပါဦးဘာတော်လဲဝေလူဝနဆိုတာဝါတော်ကြီးပဲ နာသာဝတိကအနာတပိပြန်တော့လဲပြင်းသွားပြန်ပြီတသာဝတိကြွားပါဦးဘာတော်လဲဆိုတော့ဇေတဝနပဲတော်ပဲမဟုတ်ဝနဆိုရင်တော်ကြီးပဲနာလိမ့်ဆိုရင်မင်းနေဝေသာလီပြင်းသွားကြပြန်ပြီအဲ့ဒီကြတော့လဲဘယ်တော့ရောက်လဲဆိုတော့မဟာဝနပြောမဟာဝနအလွန်နဲ့တဲ့တော်ကြီးတဲ့တော်နဲ့ကြီးနော် ဝေလူဝနယသိတဝနယမဝနယပရိသတ်ယအကုန်လုံးတော်မှာရှိနေခဲ့တယ်ဘုရားအဲ့တော့တော့အကြောင်းလေးအဲ့လောက်ထားလိုက်တော့
ตานามาเมษาพยาตบอยู่พยาสุราเลยตีละเอ้อท่านน้องก็นี่กูวารอเปียญาติโหลแล้วพี่นี่ปริตัยวารอยีเด้มาเมษาพยานอกก็ยะหันมะละป่ะตะถองป่าละเอ้อก็บ่งอิจฉ์ช่องพี่แล้วบอกไล่นอกแต่ถ้าดบอเรลาซันเตยะ ဘုရားရာဇဝိရောက်ပြီးတော့တပတ်အကြာဘုရားလာဇံတရေကြတော့ညဇောဘုရားခြံကိုဘသူတွေရောက်လာတယ်လို့ဆိုတော့အရှင်သာရိပုတ္တရာအရှင်မောကလသရရဲ့ငယ်ကနာမည်ကဥပဒိသနဲ့ကောလိတအဲ့ဒီနှစ်ယောက်ခေါင်းဆောင်ပြီးတော့အဲ့ဒီနှစ်ယောက်ကလည်းသင်္စေယဗေလထဗုဒ္ဓလို့ခေါ်တဲ့ သိသိဆရာချမ်းမှာကြက်နေကြတာပရိသတ်ကြီးဘာဆရာထံသိသိပါဠိအတိုင်းပြေဆုံးပြောရင်သိဆရာဗေလထဗုဒ္ဓပြောကြည့်ပါလားရသဗျာတဲ့နှစ်30 35နှစ်လောက်စောတယ်တိတိဆရာကြီး6ယောက်တို့ကဘာသာရေးတွေ တီထောင်တီထောင်ပြီးတော့ဂန်းကြီးတွေဖွဲ့ဖွဲ့ပြီးတော့အဲ့ဒီရသဇုဓမ္မလေကတော့ဥကြီးတွေထဲမှာနေနေပြီးကြတယ်ဘုရားဗုဒ္ဓသာသနာသမိုင်းကတော့တိတိဆရာကြီး6ယောက်သာသတ္ထရာဒီလိုခေါ်တယ်ဒါပေမဲ့ကဗမာဘာသာရေးသမိုင်းစီးတဲ့ဆရာကြီးတွေကဒီလိုမခေါ်ဘူး6 religious leader ရှောင်းရောက်သောဘာသာရေးခေါင်းဆောင်ကြီးများ ဘိဗောဓေဗုဒ္ဓဗုဒ္ဓတဲ့ရှိကစောပြီးတော့သရောတွေဘာဖြစ်ကုန်ပြီလဲအော်ရဒီဟက်ပီအရိစံအာလုံးပေါ်ပေါက်ပြီးကုန်ကြပြီဘုရားတဲ့နှစ်30လောက်စောပြီးတော့ဒီလူကြီးတွေပေါ်နေဟောတာလိုက်ကြတာအကုန်လုံးအမှန်ကြီးပဲဝါရပေါင်း62နှစ်နဝါရဟောတာအမဝါရပေါင်းဘယ်လောက်လဲမိစ္ဆာတိတိတရား62ပါးလို့ပြောရတယ် အဲ့ဒီဆရာကြီး6ယောက်တည်းမှာတယောက်ကခုပြောတဲ့သင်္ဆေယအဲ့ဒီသင်္ဆေယကမှာဘသူတွေရောက်နေကြသလဲလို့ဆိုတော့ဥပဒိသနောင်သာရိပုတ်ကောလိဒနောင်မောကလအဲ့ဒီနှစ်ယောက်ကရောက်အဲ့တော့မြတ်စွာဘုရားရဲ့သာသနာမှာဘုရားကလည်းအကြီးဆုံးယဟန္တာကြီးနှစ်ပါးမို့လား အဲ့တော့ဘုရားရဲ့သာသနာထိတ်တန့်ကိုယ်တော်ကြီးနှစ်ပါးဟာဘုရားနဲ့မတွေ့ခင်ဘာဖြစ်နေကြမိစ္ဆာဒိဋ္ဌိဖြစ်နေကြတယ်ဆိုတာလေးကိုပရိသတ်ရေသတိပြုကြအဲ့ဒါကြောင့်ဆုမြားကောင်းမှုတစ်ခုတစ်ခုပြုလို့ဆုမြားတောင်းကြပြီဆိုလို့ရှိဘာဖြစ်ရပါလို့ဤဘာတွေရရှိခံစားရပါလို့ဤဆိုတဲ့ဆုတောင်းတာကိုကျင်းလို့ကိုတောင်းကြတာ မကြိုက်လည်းပဲဒီစူတောင်းလေးတစ်ခုတော့ထည့်ပြီးတော့တောင်းလိုက်ကြပါဦးဘဝသန္တာခရီးတလျောက်နိဗ္ဗာန်တကားပေါ့မရောက်မချင်းဘယ်မိစ္ဆာဒိဋ္ဌိဝါရကိုမှမယူမိပြရစေနဲ့အဲ့ဒါဘိရဗရိသကရရှိခံစားမှုကြီးတောင်းနေကြတယ်နော်မဖြစ်ဖို့မရဖို့လည်းပဲတောင်းအောင်ဒါလေးပါ ကိုယ်ကစူတောင်းတဲ့ချို့ပရိသတ်ဩဃာသလုပ်ပြီးဘုန်းကြီးကကြားလိုက်တဲ့အယူမ62ပါးမိစ္ဆာတိတိတရား62ပါးတို့မှဘာဘာဘာလုံးဝဘာလို့ဤဆိုတာပါသွားတယ်ဒါတော့ကောင်းတယ်အဲ့တော့ကိစ္စကစူတောင်းတဲ့ပတ်သက်လို့ကြားပြသာရိပုတ္တမောက္ကလန်တို့ကတိတိဆရာတယ်အဲ့ဒီတိတိဆရာကြီးများရဲ့တပည့်ခံနေတဲ့သာရိပုတ္တမောက္ကလန်ရဲ့နောက်မှာလက်ထောက် တပည့်တွေအားလုံး250ရှိအဲ့ဒီ950ကိုခေါ်ရှင်သာရိပုတ္တရှင်မောကလန်ဖြစ်လာမဲ့ပရမေကြီး2ယောက်ဟာမြတ်စွာဘုရားဓမ္မကိုတပိုးရဲလာဇံတရက်နေ့မှာဝင်လာကြတယ်မြတ်စွာဘုရားရာဇဂိုလ်ရောက်တာကပရိသတ်ကြီးပဲရဲ့ပါလေယုံကြည်တဲ့ကိုပြေသားကိုဒီလိုဖြစ်လိမ့်မယ်ဆိုတော့ယုံကြည်ပြီးတာနော် အကြေကြေတကကြီးလည်းမကျင်းနိုင်တော့ပြာသူလည်းပြီးမှာဘုရားရသဇုံရောက်ပါတယ်အဲ့တော့သာရိပုတ္တမောက္ကလန်တို့ဘုရားစီရောက်တာကတပုရိလာဇံတရက်ဆိုတော့
ဖယားရသူရောက်ပြီးတော့နှစ်ပတ်အကြာမှာဧကသဝကလုံးနေတာနှစ်ပတ်နဲ့ဖယားတွေ့တာဘုရားသာသနာသမိုင်းကိုစပ်ဖတ်ရစစ်စစ်ဆက်သေးချဖတ်စိတ်ဝင်စားစရာတွေသိကောင်းတယ်အဲ့ဒါဒီနေရောင်းကောင်းဆောင်နဲ့ပြပိုက်နေရ90ဖယားကမဲလို့ပုံနဲ့ရောက်လာကြသလဲဆိုတဲ့သမိုင်းလေးလေးနည်းနည်းလေးပေါ့ညံ့ညံ့ကြီးတော့မဟုတ်ဘူးပြောချင်တာကအဲ့ဒီရာဇကျိုးမှာဖယားတဲ့စောပြီးတော့ရောက်နေတဲ့ယဟန္တာတစ်ပါးရှိတယ်အရှင်အသတိဘုသူလဲပိစဝဲကြီး၅ပါးလေးကအငယ်ဆုံးယဟန်ဖယားတဲ့စောပြီးတော့ရာဇကျိုးဘုသူကရောက်နေပြီးသားဟောမိဂရာဟောမှာဝါချွတ်တော်ယဟန်60ကိုဟိသာသနာပြုထွက်ဓမ္မတခยีသွားအဲ့လိုသာသနာပြုလွတ်လိုက်တော့အသစီကရာဇကျိုးတာဝန်ကြလို့စောပြီးတော့ဘုရားမရောက်ခင်လူရောက်ဒါပေမဲ့ဓမ္မတလီမြရအောင်မစည်းရုံးနိုင်သေးဘူးဒါပေမဲ့မြတ်စွာဘုရားရာဇကျိုးရာဇူလက်ပြီးဝင်တော့ရသူလာမပြီးခင်ရှင်သားက14ရက်နေ့လောက်မှဖြစ်လိမ့်မယ်လို့ဒါဘုန်းကြီးတို့ကမ်းမန်းတယ်အရှင်အသစီနဲ့ဥပဒေသနဲ့တွေ့ဥပဒေသကစွန့်ကသွားရှင်အသစီလည်းစွန့်ကသွားရသူမျိုးလည်းကောင်းလမ်းပေါ်တွေ့ကြဥပဒေသဆိုတဲ့သိသိဆရာကြီးတပည့်ကရှင်အသစီကြည်ပြီးတော့ဗာတိန်တရိယောသန္တမာနသောအဝိကိတစိတ်တော်ဟောဒီပုဂ္ဂိုလ်ကြီးရတာငြိမ်းချမ်းလိုက်တာတည်ငြိမ်းတဲ့ဣန္ဒြေရှိတယ်အတန္တမာနသောငြိမ်းချမ်းတဲ့စိတ်ဓာတ်လည်းရှိမယ်ဝိပဿနာကြီးလင်းတဲ့သာရည်လည်းရှိတယ်အပြင်ကငြိမ်းတာကိုထောက်ချင်းမြတ်အတွင်းမှာငြိမ်းတဲ့ရှိရမယ်နောက်ကနေလိုက်ဟိုးအရှင်အရှင်နာမည်ဘုသူနဲ့ငါနာမည်အသစီအရှင်သည်ဘုသူတပည့်ဗုဒ္ဓရဲ့တပည့်ကိုရတော့ဗုဒ္ဓရဲ့ဝါဒကဘာဝါဒသစ္စာဝါဒအဲ့ဒါဆိုဗုဒ္ဓရဲ့သစ္စာဝါဒကိုတပည့်တော်ကိုပြောသားမှာယေဓမ္မဟိတုပ္ပဘဝတေသဟိတုတ္တတကတောအာဟဒေသိသံယောနိရောဓောတိဧဝံဝါဒီမဟာသမဏောဟေးဒုက္ခဆိုတာအကြောင်းရှိတယ်ဝိသယေဒုက္ခဖြစ်ရင်ဘာရှိတဲ့လဲအဲဒီအကြောင်းရှိလို့ဖြစ်တာသူလုတ်တယ်ငါလုတ်တယ်လို့မပြောနဲ့သူလုတ်တယ်လို့ပြောရင်ပါဠိလိုပြောမယ်သိအံပရံကတံယောဘာကတံငါလုတ်တယ်ဆိုလို့ရှိသိယံကတံဒုက္ခဖြစ်ဖြစ်ဒုက္ခဖြစ်ဖြစ်သူလုံးတယ်ဆိုရင်ပရံကတံငါလုံးတယ်ဆိုရင်တယံကတံအဲ့တော့ဖြစ်တဲ့အထဲမှာအကြောင်းကိုဖယ်ပြီးတော့ဗာထည့်လိုက်တာလေငါနဲ့သူကိုထည့်ပလိုက်အဲ့ဒါလုံးမှားတဲ့မယဉ်ကျအဲ့ဒါကြောင့်ဟိဒုက္ခဆိုတာငါလည်းမလုံးသူလည်းမလုံးဘာကြောင့်အကြောင်းရှိလို့ဖြစ်တာပြောပါရှိလို့ເຫດັງປະໄສມັນພູດັງເຫດັງປະໄສມັນພູດັງຈ້ອງຊິລູຜິດຈະລະເພດາຍີບາຊິລູຜິດຈະລະດີສະລົງກໍສອດຈີບາລະເຫດັງປະໄສມັນພູດັງອະລົງສໍເຫດັງປະໄສມັນພູດັງအလောသာဟေတံပတိစ္ဆသံဘုဒ္ဓံဟေတံပတိစ္ဆသံဘုဒ္ဓံဟေတံပတိစ္ဆသံဘုဒ္ဓံဘာတွေပဲဖြစ်ဖြစ်ဖြစ်တဲ့ဆိုရင်ဘာကြောင့်ဖြစ်တယ်လဲအကြောင်းရှိလို့ဖြစ်ကြတာပရိသတ်ရဲ့နှလုံးသွင်းကြည့်အလွန်စိတ်ထဲသစ္စာရရတခုခုဒုက္ခတွေဖြစ်လာရင်ဒီကောင်လောက်တာသိစိတ်စင်ရဲ့သူလောက်တာဘောမောငါလောက်တာသူနဲ့ငါပါလာကလေးကူကပြိတ္တရေပို့ပြီးတော့စင်ရဲ့နော်အဲ့တော့ငါနဲ့သူကိုဖယ်ပြရသူလည်းမပါငါလည်းမရှိစာတီလည်းကင်းစရာရှင်၍ဆိုတာပြုတ်ပဲ
ဘာနဲ့ဘာကိုဖယ်ကြဆိုလဲသူနဲ့ငါကိုဖယ်ကြဆိုကဲဒုက္ခဖြစ်တော့သူလောက်တာလို့ပြောရင်ဒုက္ခဖြစ်တော့ဘယ်လိုလုပ်အောင်မှာငါလောက်တာပြောမှာဘောမကောင်းတာတွေဖြစ်ရင်သူလောက်တာသူတို့လောက်တာကိုပုံချကောင်းတာလေးတွေဖြစ်ပြီးသားတဲ့ငါလောက်တာလို့ဆိုပြီးတော့မတ္တတိုင်တစ်ချင်ညအဲ့ဒီသူနဲ့ငါနှစ်ခုကြောင့်ပို့ပြီးတော့ဒုက္ခဖြစ်အဲ့ဒါကြောင့်သူကလည်းဖယ်ငါကိုလည်းဖယ်ဖြစ်လာတဲ့ဒုက္ခကိုအရှာရတော့ဘာဖြစ်လဲရှာလိုက်တော့ဘာတွေ့လဲအကြာပါဠိလိုပြောရင်သမုဒယဘောဟုတ်လားအဲ့ဒါကောဟေတံပဋိစ္စသမ္ဗုဒ္ဓံအကြောင်းရှိလို့ဖြစ်ကြတာဒါဖြင့်အဲ့ဒီဒုက္ခအကြောင်းကြောင့်ဖြစ်တယ်ဆိုရင်ဘယ်တော့ချုံမှလဲကုံမှလဲမေးအဲ့ဒီအကြောင်းကုံတော့ဒီဒုက္ခကုန်တာဘောဟုတ်ပလားအဲ့ဒါဆိုရင်ဟိတုပင်ကနိရောဇတိဝိဒယေနာထဟိတုပင်ကနိရောဇတိဆိုလိုက်ဟိတုပင်ကနိရောဇတိဟိတုပင်ကနိရောဇတိဟိတုပင်ကနိရောဇတိအကြောင်းရှိလို့ဖြစ်တဲ့ဆိုရင်အကြောင်းကုန်တော့ပရိသတ်ရဲ့အဲ့ဒီဖြစ်တဲ့ဒုက္ခတွေပါပြစ်လဲကုန်သွားလိမ့်မယ်ဧရာကိုယေဓမဟိတုပဗဝတိမဟိတံတတကတောအဟဒေသိသယောနိရောဓောတိဧဝံဝါဒီမာသမနောဒုစီယဂေါတမဗုဒ္ဓရဲ့ဝါဒကသစ္စာဝါဒกว่าဖြစ်ဆိုတဲ့အဒီအဖြစ်တရားမှာအကြောင်းရှိပြစ်ဆိုတဲ့အချက်ပြစ်တရားမှာလည်းအကြောင်းရှိချုပ်ဆိုတဲ့အချုပ်တရားမှာလည်းအကြောင်းချုပ်လို့အဲ့ဒီအကျိုးပါဖြစ်တာချုပ်သွားတာအဲ့ဒါနိရောဓပဲပေါ့ကွာမြမဖန်ဆင်းလို့ဖြစ်တာမဟုတ်ဘူးမြမဖြစ်ပြလို့ဖြစ်တာမဟုတ်ဘူးဘိရှင်တို့ကြောင့်ဖြစ်တာမဟုတ်ဘူးဘိရှင်တို့ကြောင့်လည်းမဖြစ်ဘူးရှင်ဝါကြောင့်လည်းမဖြစ်ဘူးရှင်ဝါကြောင့်လည်းမဖြစ်ဘူးဘာနဲ့ပါလဲအကြောင်းနဲ့အကျိုးပဲအဲ့ဒီမှာဥပဒိသပရပိုက်ပရိဒတ်ဤအယူမှားနဲ့ယုံမှားဖယ်ရှားနိုင်တယ်ဘာနဲ့ပါဖယ်ရှားအယုံမာရေယုံမာရေဘယ်နှမအယုံမာက62ပါးရှိတယ်ယုံမာက15ပါးရှိတယ်တကအားချက်ရင်နှမမကဘူးအဲ့ဒါလောက်များတဲ့ဟာနော်65နဲ့15ပေါင်းအဲ62နဲ့15ပေါင်းအေးအမားပေါင်းအဲ့လောက်ရှိတယ်ဗျာအဲ့ဒီအမားတွေကိုခွန်းတွေကသစ္စာကဘာလုပ်ပလိုက်လဲဖယ်ပလိုက်အဲ့ဒါကိုပဲသောတာပန်ပြောတာပဲပြိဿယီနော်ဥပဒိသကဟိတို့နိဗ္ဗာန်များစွာရှာနေတဲ့သစ္စာတရားခုမှတွေ့ပြန်ချသွားသူ့ငွေချင်းကောလိတကအဘဝကစောင့်နေတဲ့ဥယျံပေါက်ကတွေ့တွေ့ချင်းပြန်ပြောလိုက်တဲ့ရေဓမ္မဟိတုပဘဝဒေသဟိတုတတကတောအာဟာတိသင်္ဆာယောနိရောဓောဧဝဝါဒီမဟာသမနောဟာကောလိတပရပိုက်လည်းပဲလွယ်လွယ်ပြောသောတာပန်ဖြစ်ပြတာအမ60နဲ့ဘလောက်80နဲ့ဘလောက်အော်အဲ့ဒါဒီရှင်တငယ်ချင်းတစ်ယောက်နှစ်ပေါင်းများစွာရှားဖွေးတာတို့မှတွေ့ပြီသစ္စာတရားဘာတရားလဲအဲ့ဒီတော့ကဗုဒ္ဓကဒီသစ္စာတရားကိုမဟောခင်တော့ကရှေ့မှာအိန္ဒိယကလူတွေကိုကိုယ်ကြရတာမြန်မာရဲ့ဗိရှင်တို့ရဲ့ရှိဝါရဲ့ဘာရဲ့ဘာရဲ့တဘာကြီးဖန်ဆင်းပေးတဲ့မြန်မာကိုအဖေလိုသူတို့ရှိခိုးကြတယ်တဘာကြီးစောင့်ရှောက်ပေးတယ်ဆိုပြီးတော့ဗိရှင်တို့ကိုလည်းပဲဖခင်လိုရှိခိုးကြတယ်ရှိဝါကတော့အဖြစ်သမားကဘာကိုဖြစ်ပြတာဖြစ်မှဆိုလို့တဲ့ကြောက်ကြောက်နဲ့ရှိဝါလည်းရှိခိုးရတယ်ဘယ်နှယောက်မြန်မာရဲ့ဗိရှင်တို့ရဲ့ရှိဝရဲ့အဲ့ဒါဟိန္ဒူတို့ရဲ့ယရဏ၃ပါးဟာဒီ၃ယောက်အဲ့ဒီ၃ယောက်ကမြန်မာရောဗိဒနိုရောရှိဝရောဘုလိုအကြောင်းအကျိုးဆက်ပြီးတော့သစ္စာတရားများဟောသလားဩပရိသတ်ရေသစ္စာတရားကိုဗုဒ္ဓကလွှဲရင်ဘယ်ဘာသာကြီးဆရာမမဟုတ်ဘုရားကဆရာကြီး၆ယောက်ကိုဟောလားဂျေဇတ်ကိုဟောမိုဟာမက်လည်းမဟုတ်သစ္စာတရားကိုဗုဒ္ဓတပါးလည်းဟောတယ်ဓမ္မတ
ပမလိုလေးပြောမယ်အမှန်တရားကိုဗုဒ္ဓသစုတဲ့ပဲဟောတော်မူတယ်။နောက်ကလူသားတွေကန့်နေတယ်တဲ့အမှန်တရားမမြင်ကြဘူး။အမှန်တရားကိုမမြင်သေးသမျှဘဝဒုက္ခမှလည်းမလွတ်ကြဘူး။အဲဒါကြောင့်ဒုက္ခမှလွတ်မြောက်လူသူတိုင်းဘာကိုရှာဖို့ရမလဲ။သစ္စာတရား။ဘယ်မှာရှာမလဲ။ဣမသမေယဝကလေးဝရိပြာမမတေ။ဒါဝိညာဉ်ငယ်ကိသမနကေ ဆင်းရဲတဲ့ယုတ်တုံနဲ့ဖွဲ့စည်းတိဆောက်တာဒီလံမြကြီးတဲ့ခန္ဓာမှာပါရှာသစ္စာကိုရှာတွေ့ပြီဆိုရင်လွတ်ပြီအဲ့ဒါကိုဗြဟ္မာတို့ဗိရှင်တို့ရှိဝါတို့ဂေါတို့အာလာတို့ဂျိဆတ်တို့မိုဟာမက်တို့ပရိသတ်တွေဟောသလားအော်ဗုဒ္ဓအပေါ်မှာအမှန်တရားကိုပြည့်ပြတ်သားသားဟောတော်မူသောကြောင့်တို့ဘာလို့ကြလဲတရဏံဂစ္ဆာမိနော် အဲ့ဒါအရှင်လာဘုရားဘာသာတို့ကိုနည်းနည်းလေးအဲ့ဒါနောလိဂ်ရှိအကွေလုတ်ပေးတာအဲ့ဒါဆရာကြီးနေရဥပဒိသနဲ့ကောလိဒအမှန်တရားတွေ့ပြီကိုရင်နဲ့ဝင်သွားကျင့်ပါကျင့်ပဲနေရ50ကိုပြန်ဟောတယ်နေရ50ဆိုပရပိုက်တိအကုန်လုံးကလည်းပဲဘာဖြစ်လဲဥပဒိသကောလိဒဟောတဲ့သစ္စာ၄ပါးတရားကိုအလုံးလက်ခံရတယ်ဒါပေမဲ့မေဖို့တော့ဘူးမှမဆိုင် အဲ့ဒါမှဟိအမှန်တရားသိမှမပြည့်လေဟိုဒုက္ခလွတ်တာမြန်မာကိုယ်ကိုယ်ရင်နဲ့မလွတ်ဘူးဘိရှင်တို့ရှိဝရှိခိုးနဲ့ကောအာလာရှိခိုးရုံနဲ့မပြည့်လေဒုက္ခမှမလွတ်ဘူးအဲ့ဒီမြန်မာဘိရှင်တို့ရှိဝကောအာလာတို့ကဘာပြောလဲငါ့ကိုယုံကြည်ကြကိုးကွယ်ကြကဲမဲဒါပဲပြောတယ်မဟုတ်လား အာမလူတွေကိုညံမျက်လုံးရအောင်ပရိသတ်ရမန္တရားဟောပေးကြတာမဟုတ်အဲ့ဒါမှ250တော့တပည့်တွေတိုင်းဗုဒ္ဓရှင်တော်ဝေလုံးအောင်မှာရှိတယ်သွားကြစို့သွားကြစို့ဆိုပြီးတော့ပရိသတ်ကြီးကဲတို့ကြည့်ဒီတဲ့သွားလို့တော့မဖြစ်သေးဘူးဆရာကြီးခေါ်အောင်မှာ ဆရာကြီးသွားပြီးတော့အကြောင်းကြားမယ်ဆရာကြီးကသင်္ဆရာဗိလဒ္ဓဗုဒ္ဓဆရာကျုပ်တို့သစ္စာ၄ပါးတရားတွေ့ပြီဘုသူဟောတယ်ဗုဒ္ဓဟောတယ်အဲ့ဒါသွားမလို့ဆရာကြီးလည်းလိုက်ခဲ့ဆရာသိသိဆရာကြီးကဗာပြောတယ်အောင်းမယ်ဒီကောင်းလေးနာကဆရာကြီးတဆူလောက်ပြီးတော့မင်းတို့လိုကောင်းတွေကိုမွေးထားတယ်ဘုရားဗုဒ္ဓစီသွားမယ်ဆိုရင်ဘာဖြစ်မလဲတပည့်ခံရမယ်မို့လား အဲဆရာကြီးတဆူလောက်ပြီးမှသူတစ်ပါးတပည့်မခံဘူးကွာမင်းတို့သွားရအကုန်လုံးသွားလိမ့်မယ်ဆရာကြီးတယောက်ထဲကြာရင်မှာနေရ50အကုန်သွားမှာဒီကောင်လေးဇာကမှာလူမိုက်တဲ့လူနေမှာဘယ်ကများလဲသင်တယ်လေသိသိဆရာကဥပဒိသကောလိဒကိုမေးတာတော်တကမေးရင်မပါပြောချင်ဒီလူတွေလူမိုက်တွေလား လူမိုက်တွေလူနေမှာပဲကများလေလူမိုက်တွေများပါတယ်ဆရာအဲ့ဒါဆိုလိမ္မာတွေကောင်းတွေသွားပေါ်ကလူမိုက်တွေအကုန်လုံးငှက်စီလာကြမှာပဲလူမိုက်ကများတယ်ဆိုလို့ရှိရင်သူ့အစည်းအရုံးကြီးကပို့ကြည့်တဲ့အုံးမယ်လို့အတိတ်ပဲမယူရဘူးလားလူမိုက်အစည်းအရုံးကြီးထောင်ပြီးတော့ဆရာကြီးဆက်လုပ်အုံးမှာတဲ့လူတွေပါတွေကတော့သွားကြဘူး အဲ့ဒီလူမိုက်အစည်းအရုံးကြီးမှာပါဆက်လုံးပါတယ်ဆရာကြီးဆက်လုံးပါဘာလို့လဲသင်္ဆရာဗေလာဒဗုဒ္ဓအဲ့ဒါနေ့50နဲ့မရသင်္စီဆရာကြီးရဲ့ကိုရင်ကထွက်သွားကြတာမှတ်တာသဘောတည်းလာဇံတရက်နေ့ဆရာကြီးကြီးပြီးတော့ငါအစည်းအရုံးကြီးပြိုသွားပြီ သူစီယုံကြီးကမိစ္ဆာဝါဒတွေနဲ့ထောင်ထားတဲ့စီယုံကြီးမို့လားခေါင်းကအမားပေါင်းအယူမားဘလောက်လဲ60ပါးယုံမားကဘလောက်လဲ100ပေါင်းအဲ့ဒီအမားရင်းနေတဲ့စီယုံအစီယုံကြီးထောင်ထားတာအကုန်လုံးအမှန်နဲ့တွေ့ရပြိုသွားရမို့ပြိုသွားတော့နောက်ကနေကြီးပြီးတော့ငါအစီယုံကြီးပြိုသွားပြီပြတ်သွားပြီ ငါတို့တယောက်တည်းကျန်တော့တာပဲငါသင်တော်လူမိုက်တွေကလည်းငါစီမလာကြဘူးနောက်ကြောင့်ကနေတပည့်တွေညနေဆောင်တွေထွက်သွားတာကြီးပြီးတော့စိတ်ထိခိုက်တာ
နှလုံးသားထဲမှာအပြင်းအထန်သောကရောက်ပြီးတော့ပူလောင်တယ်ဓမ္မနတ်သားဝေဒနာအဲ့ဒါနဲ့နှလုံးသွေးကမလဲတော့ဘူးပူလာတဲ့အခါကျရင်နှလုံးသွေးကမလဲဘူးအဲ့ဒီတော့သွေးတွေအိုင်းပြီးတော့မြားလာပြီးတော့မှမြားလာတဲ့ရှန်လာတဲ့သွေးတွေစကုလိတ်မဖြစ်ဘဲနဲ့ဗဇက်ကနေပြန်ထွက်လာတာအဲ့ဒါကိုပဲလူလောကဝဟာရကသွေးအနယ်လို့ဒီလိုပြောတာပူလို့လို့ အဲ့ဒီသင်္ကေတဆရာအဲ့ဒီနေပဲသေသွားတယ်ဘုရားရာဇဂိုရောက်ပြီးတော့နှစ်ပတ်အကြာမှာသင်္ကေတမေလတ္တဗုဒ္ဓဘာဖြစ်လဲသိတယ်ဘာသာရေးဆရာကြီးချောင်းရတဲ့ကတရားဟောအဲ့ဒီရဲ့မှာကွယ်လွန်သွားပြီဆိုတာလေးကိုဘာသာရေးသမိုင်းကိုလေ့လာရင်ဒါလေးထုမှတ်တကယ်လေးတော့အဲ့ဒီဆရာကြီးဘယ်မှာရှိမလဲဆိုအဝေးသေးမှာရှိလိမ့်စောင့်နေတယ်စောင့်နေတယ်သူ့အစည်းအရုံးကလူမိုက်တည်စောင့် ဝါဒနာပါရလမ်းပြီးတော့ဆက်သွယ်လောက်ထားကြလေအဝိဇ္ဇရောက်တယ်အဝိဇ္ဇနေရဲ့ပါညာပရိသတ်ကလည်းသိယုံနေလူမရှိဘူးယုံကြရလာကြတော့ကလေးသာတော်တော်ပြောတယ်မယုံတဲ့လူများဖို့ဘိသမရှိဘူးကိုရောက်သွားမှအကွက်ကိုတွေ့ပါဘူးအဲ့တော့နေရ90နဲ့100ဒိုးရလန်လန်တည်ရင်းနေဝေလူကိုဝင်သွားကြ ရသဗျာနဲ့သံဃာတော်ရှင်မြတ်တွေကအလေကောင်းမှနေရာပေးတာ။ဘုရားတထောင်သောယန္တာတွေရှိပြီးသား။ရောက်လာတဲ့တပည့်တွေအကုန်လုံးကိုဘုရားကဘာဟောလဲဆိုတော့အနှစ်၃ပါးတရား။ဘာတရား။အသာရိသာရမတိနောသာရိသာသာရဒသိနော။ဒေသာရဏာတိကိစ္ဆံဒီမိစ္ဆာသင်္ကပ္ပဂောဇရာ။ အယူမအကျမ်းမားတဲ့ပုဂ္ဂိုလ်တွေတွေးကောင်းမားတဲ့ပုဂ္ဂိုလ်တွေကအနှစ်ကိုအကာအကာကိုနေလို့ပြောမြလောက်ကြတယ်။အဲ့လိုပုဂ္ဂိုလ်တွေဘယ်တော့မှအနှစ်မရဘူး။သာရိသသာရတော်ညတဝအသာရိသအသာရတော်ဒေသာရဏတိကိစ္ဆံဒီသမသင်္ကပ္ပဂောဇရာ။အတွေ့အကြံမှန်တဲ့ပုဂ္ဂိုလ်တွေကြတဲ့အနှစ်ကိုအနှစ်မှန်သိတဲ့ကာကောကမ္မသိတဲ့ဒီပုဂ္ဂိုလ်တွေ အကာကိုဖယ်ပြီးတော့နေ့ကိုယူသွားကြမယ်။ဇီဝဥစ္စာရဲ့နေသာရကဒါနအသက်ရှင်တဲ့ဘဝမှာပရိသတ်ရဲ့နေသာရကသီလခန္ဓာရဲ့နေသာရကဝိပဿနာဘာဝနာ။နေရ90နဲ့နေရကိုတဘောရိသတ်တရဲ့နေ့ဝေလို့ဝမှာမြတ်စွာဘုရားအနှစ်၃ပါးတရားဟောပါတယ်။တဘောရိရဲ့မှတ်သားပွဲလေးကိုပြောနေတာနော်။ အဲ့ဒါ950အလုံးပရိသတ်ယဟန္တာဖြစ်တယ်နှစ်ပါးတည်းကြာရှာကြီးနှစ်ပါးသာရိပုတ္တရမောဂလယဟန္တာမဖြစ်ဘူးသောတပန်အစင်းမှာတက်ခန်းတယ်အဲ့တော့ပြန်စားမြတ်ကဒီဆရာနှစ်ပါးကိုတရားပေးကမ္မထမ်းပေးဆက်လက်ပြီးကျင့်ကြတာရှင်မောဂလသမုဒ္ဒရာဇာ9ရက်မှာယဟန္တာဖြစ်တယ် အရှင်သာရိပုတ္တရာကတဘိုးရဲလမ်းပြီးနေဉာဏ်ဒီစောင်းမှဖြစ်တယ်ဗျာတဘိုးရဲလရဲ့မှတ်သားပွဲကောင်းတဲ့ချက်တွေပရိသတ်ကြီးရပါလားဒီနေ့ကမြန်မာရေငုတ်ချင်းမီးလုံချင်းနဲ့ပင်ပန်းရတာရေသေးတထောင်လဲအဲ့ဒီပြာသောမှာနော်ရသဗျာနဲ့ဘီအကြီးဘီမိသားတွေတွေ့တာပြာသောလာပြီဘယ်တော့မှတွေ့ထမ်းတော့ သာဗျာသာဗျာဓမ္မဝတ္တရိပုဒ်္ဓမောက္ခလံတို့ရောက်လာကြတာဒေါ်ရလန်သာတည့်နေအဲ့ဒီမှာတော့နေ950ကရန္တာဖြစ်ပြီးတော့ရှင်သာရိပုတ္တကဘယ်နေ့ဖြစ်လဲ။ငါပြီနေ့မှာဖြစ်တယ်။အရှင်မောက္ခလံကငန်းစားခုနှစ်ရက်မှာဖြစ်ကြတယ်။ဩရသဇုတပတ်လေးမှာဘုရားရဲ့ကွဲတော်မူတဲ့ခေဥပိုင်းရပရိသတ်ရဲ့သမိုင်းမှတ်တမ်းလို့သိမ်းသားစရာကောင်း ဒါကဘုရားရသဇောမဝင်ငယ်ငယ်ကိုကရသဇောမှာဂိမ်းဆရာကြီးပဲနှစ်ယောက်ရောက်နေပြီလေ။၆ရောက်နေပြီပြီတယောက်ပဲနေသေးသွား။လောက်လောက်လောက်ပြန်လောက်။တဘောရလာသာတရနေ့ညနေစောင်းမှာတယောက်သေးသွားတယ်၅ယောက်ချက်။ဘာသာတရားရဲ့ရင်ဆိုင်ပြန်ဆိုင်မှုနော်ကွန်ပီတီရှင်း ဆိုင်တယ်ပဲဘာသာတွေနဲ့ဗုဒ္ဓရဲ့ဝါဒနဲ့အပြိုင်ဟာအိစရတွေကပြန်ရအဲ့ဒါတဘောရလာပြီနေ့
ဝေလုဝဝါတော်ကြီးတဲ့မှာမြတ်စွာဘုရားရဲ့ဟောနေသင်္ဒရာကပါလာတဲ့ယဟန္တာတထောင်ရဲ့ယသိညီနောင်ရှင်တထောင်ပေါ့နောက်သိသိဆရာတန်ကနေခွာလာကြတဲ့250ရေဆိုတော့တထောင်250အလုံးကိလေသာကင်းတန့်ရှင်းတဲ့ပုဂ္ဂိုလ်ကြီးပဲစူဝေးနေကြတာမဟုတ်လားအဲဒါကြောင့်ဘိရူပဝတ္တဘုံဒေါသိနာရတိအယရတ္တိညိတိဒေါသိနာကောင်းခင်မှာလည်းပြည့်ကင်းတန့်ရှင်းတဲ့စီဝေးတဲ့ပုဂ္ဂိုလ်တွေမှာလည်းပဲကိလေသာပြည့်ကင်းပြီးတော့တန့်ရှင်းနေတဲ့အတွက်ကြောင့်အဘိရူပလောလောလပ်ပါတင့်တဲ့ရှင်မကြီးပဲကောင်းလာပြီတော့ဒီတကားမာသာတိကဝတ္တဘောဒောတိနာရတိအယရတိဤနေ့ဤဤဆိုတာဘယ်ညင်းကိုပြောတော်တယ်လပ်ပြီကိုပြောတယ်ရိသာရဲ့ဘယ်ညင်းလဲအယရတိတော်တယ်လပ်ပြီနေဆိုတာဤညင်းကားသည်ဒောတိနာအပြည့်ကင်းကောင်းကင်မှာလည်းပြင်းငန်းမျိုးกินတယ်ဥယျာဉ်တဲ့ဇီဝိတဲ့ယန္တာဘောမလောက်လဲတထောင်250တို့မှာတော့ဗာကိလေသာပြည့်ရှိသေးလဲအဲဒီလားပြည့်กินပြီးတော့တန်ရှင်းနေတဲ့အတွက်ကြောင့်မလို့ပါတာဒီကဝတ္တကြီးညိုဝဲကောင်းလာမေတော့ဒီတကားလက်ခင်ညာဝတ္တမှတ်သားဘုရားကောင်းလာမေတော့ဒီတကားလို့ရာဇာမဂဒောမဂဒသိဝဆရာတဲ့ရာဇာပြည့်ရှင်မင်းသည်ဗိမိသာရမဟာရာဇာဆရာပြည့်ရှင်မင်းကဤမံဥဒန္တဤဥဒန်းကိုဥဒန်းနေသည်ကောင်းစွာမသွေကျူးရည်တော်မူခဲ့ရှာလေသတည်းအရှင်သာရိပုတ္တရာယန္တာဖြစ်ပုံလေးနည်းနည်းသိဝင်စားစေကောင်းလို့ကောင်းတို့ချက်ကလေးနည်းနည်းပြောတဘောတဲ့လာပြီနေ့ညနေဆောင်တော်တော်နောက်ကျပြီးမှဘုလို့ဝိယမဘုရားရဲ့ခုနှစ်ရက်နေ့ကယန္တာဖြစ်တာပြီးတော့အရှင်မောကလရဲ့ပြီးတော့ယန္တာပေါင်း1250ရဲ့စုစည်းလို့နေမိကြအနောက်လောကရမှာနေကဝင်နေရနေကောင်းကင်ကိုဖြန့်တာတဲ့အနီရောင်နုနုကလေးပဲကြံရွှေရည်သွန်းထားသလိုနေမယ်ကောင်းကင်ကြီးကိုအရှင်ကလက်ပြီးဝန်းကထွေခက်ကသလက်ရဲ့အရောင်ကကောင်းကင်ကိုငွေရည်သွန်းထားသလိုနေလိုက်ကောင်းကင်ကြီးကနှစ်ဖက်ညက်ပြီးတော့ရွှေရည်ငွေရည်တွေသွန်းပြီးတော့ရင်းသိစီနေတဲ့သဘောတရားလာပြီးရဲ့ညာညာကာလရသဗျာရဲ့ကိုရမထွက်တဲ့ရောင်ကြီးတော်က6ပါအဲ့ဒါပေါင်းလိုက်တော့ကောင်းကင်တစ်ခွင်လုံးပါအဘိရူပဝတ္တအလုံးအလုံးလပ်ပတင့်တဲ့ရှင်မကြီးပွဲဘာသာတိကဝတ္တကြီးညိုပွဲကောင်းတယ်လက်ခေညာဝတ္တမသဘေယကောင်းတယ်လို့ဗိမိသာရမဟာရာဇဗိမိသာရခေါ်တင်ပြီးရှင်မင်းကဤမဥဒန္တဤဥဒန်းကိုဥဒာနေသီကောင်းစွာမသွေကျူးရင်၍နေခဲ့ကြလေသည်ရှင်သာရိပုတ္တမတိကြီးဒေဇဂောတောင်ချေကလိုင်ကူတစ်ခုထဲမှာအချက်ရင်နဲ့ကျင့်တော့မယ်ဘုမဘယန်းတဲ့သံဃာတော်ဒီအစည်းဝေးလုံနေပြီငါမတက်နိုင်သေးဘူးယဟန္တာဖြစ်ဖို့ယမရိသားရဲ့တိခဏ်ဘယ်မှာသောတိခဏ်နေတာလဲလို့ဆိုတော့ဝေဒနာနှိမ့်ဆက်နေတဲ့ကိစ္စကိုအဲ့ဒါကိုဘယ်လိုလုပ်ရမှာမသိဖြစ်ဝေဒနာကိုစိုက်ပြီးရှုလိုက်ရမလားသမောရင်ခွာလိုက်ရမလားသမောလို့ရှိရင်အချောင်းရင်ကိုသိမ့်စီရမလားသုံးနည်းရှိဝေဒနာစိုက်ရှုတော့ဝေဒနာနုပသနာပဲဝေဒနာခွာရှုတော့ဝေဒနာဝိက္ခမနာဝေဒနာရဲ့အကြောင်းကိုရှားဖွေသိသိတော့ဝေဒနာပရိဂ္ဂဟလို့ဝေဒနာနဲ့ပတ်သက်ရင်ဤ၃ပါးရှိအဲ့ဒါမကြောချင်လို့ပင်ပန်းနေဒေသဘောတောင်ကြီးကလှိုင်းကူ
Dori Dhaniga Dhi Gaunna Dhani Dhaniga Sani Thwadde Bhedai. Eri Sani Ga Pao Dhinoga Juro Eri Dhanji Ma Wadi Ni Ja. Wadi Ga Sa Sanyin Dhimi Dhi Dulu Sanyin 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 Lu Pyo Nire Miji Go Wadi Ga Dudu Dhali Da Dhanji Ma Langu Yi. Eri Lainne Ma Wadi Ni Ra Wadi Dure Lain Era Go Kore. Tukara kada line. Tapi memang wedding kita siang siang nara kajar. Hari lain ura berbagai dia juga wendya ada. Hari berbagai nama juga diga nakha dia. Diga nakha sila lepas jadi thar. Berbagai dihurung apa thar? Lepas si berbagai si le, no? Jangan ini lelaki sih berbagai di, huna di na boleh tu, main lain tu. Oh, lelaki ini, si ini, tapi berbagai nyonya ini, ni mahve India kan jual aja lah. Jual apa dia? Lelaki. Hari ni kan negara berbagai juga, jenari bodoh aje, dua orang ini. Tuh gua, apa ya gua, tu gua muda. Kerana jenari muda korang jika ngan duci deh tu, di sini doa jenah. Nih Allah sih syamia buirin nane badan. Biasa mereka ti biru, jualan biru. Buirin nane badan, abelau nih. Buirin nane wika mana abelau nih. Buirin nane berikhalu, jo balu. Buirin nane cangu syah. Pada berita ti tiada boh. Di buirin nane bahjang sih dalam cangu syah yang pada bisya buirin nane dilutu memula. Eri fata bhajam hitne lo shayin prita ye bhadwe mle ta layarana visya fata lo dwe me Eri ayarana bhajam hitne lo shayin prita ye bhadwe mle nama rupa visya ta layarana dwe me na yau vega ladre lo me ye bhadwe mle Kura medal chauraka akuji nama Loja Afyibhyade bhujikhna ay เอ็มยามิสาวครับเราเลยอาเจียนกายิกุตมะบ้าเวนซานี่เด็ดพี่มาแล้วไม่นำมาเล่นดีเดี๋ยวอาเจียไปก่อนแล้วไม่การะเบียร์เวียนยานังเวียนยานะเบียร์ ดิลโรเลฮุกดาเลยเนาะนายเวกาลาเลวิญญ์วิญญ์เวกาลาเลติงคาราติงคาราเวกาลาอวิสาโอ้อวิสาเวกาลาเลตันนากาตันนาเวกาลาเลอวิสาอวิสาเวกาลาเลตันนากาเลดวาบีเนาะทราบจิโรอนาดิจังบวชเสกังวิดากาลกะเวรกังอิระบวชเสกังบวชมยามยามทุกข์สังเลย ข้าวชีเจ้าตั้งแต่เบี้ยงอีเสวุ่นยี่ดีกาอนาดีอนาดีวัดดะกบะกบะซาจัลเลยยาเสียไปไม่ชีนายลีดวาดกาซาจัลโลไม่ยากุอวิชากาซาเรสุระบริดายเด็กเอ็มโอเอ็นอวิชากาเบี้ยงลาเลไม่ตั้งนานก็สามาเอ็นที่ตั้งนานก็บาจังพิจารณาอวิชากาซาตรุนกุลเลดวาเรมา แกไม่เอาวิจารณ์เป็นอะไรเลยดีดีกันเลยดูเลวๆเลยวิบินบาลีรูปะเจริญเวงหัวเลยแต่เราอย่าบังคับซาเรสเลยซาสุระเด็กแกไม่ใช่วุ่นเล่นนี่เด็กถ้ากูเสร็จลูกคอร์บากอลเล่เสร็จสุระเล่ราเว่ตั้งรัสเซ่เอร่าจะอีเดมว่าเสกเกมว่ามีอันเดียวข้าสังเลยอาข้าวชีเจ้าตั้งรับไปยองอีเซวุ่นยี่ดีกา อนาดีอนาดีวัดดะกบะกบะอาซาชาเลยยาเสียบายบายไม่ใช่ในเลือดวาดกันเอริลาตันราซาชามายาเรตัวจามอโลชีอูเบงกับกบะคีอูเบงกับลูรีดีกับบาเบงกับซาเลเบียมังกับซาเลกอกับซาเลอันละกับซาเลสบิดอมาดีบุมมีบุมมาดีบุราดีกมายามบิดอกงปงชาบิดดาวมเบิดา อวิชชาเจ้าเย่มาอีระมวาเสกมวามยามยามดุขะสังเลย
အခါရှိကြသံသရာပေယုံဤဇေဝဏီဒီကအနာရိအနာရိဝတ္တကဗကဗာစချာလေးရစီပိုင်မယ်မရှိနိုင်လေသွားတကဝိတ္တကာရကဝေရကံဒုပြုစီမံဒုခံဆံဟုဒုပြုတဲ့ဒုက္ခနဲ့ငါပြုတဲ့ငါခံနဲ့ငါပြုတဲ့ဒုက္ခနဲ့ဒုပြုတာငါခံနဲ့ပြိဿရေဒုနဲ့ငါရှိလား တို့ပြုစီမံသူခန်းဆန်းဟုဆိုရန်အတ္တမယလည်းရင်ကင်းလေသွားတကားနေသာသူကသူ့မတေဟိမြေရအချက်ချမ်းသာခွဲ့နေနှစ်သက်ဖွယ်သောစိုးပိုင်သောသဘောတို့မှလည်းပဲ၃ဉ္ဇမရှိလုံလုံစိတ်သုံးတဲ့လေပြီတကားဧဝံအဲ့ဒီနည်းအတိုင်းဧဝံအဲ့ဒီလိုဒီနေ့ဒီနေ့နေတိုင်းနေတဲ့ပုဏ္ဏပုဏ္ဏတနည်းတည်းရဲ့တဏ္ဏနဲ့မြတ် မကဆိုင်ဆွဲသတ္တလင်းလေးသာလျင်ပါတိပါတိအားထစိတ်ကြံမြင်းမြင်းဒိဋ္ဌာမြင်းမြင်းနိဗ္ဗာန်ပွင့်အောင်မလေးပေါင်းတဲ့ရှုစားနိုင်ကြပါစေကောင်းသတည်းဝတ္တုလိုက်မရချွတ်သောရှင်သာရိပုတ္တရာနဲ့ဒီကနကပြပိုက်ကြီးကို ဒီဝေဒနာပရိဂဟကိုဘုရားဟောပြီးပါလေတဲ့ဝေဒနာပရိဂဟကိုဟောပြီးတော့ဘုရားကဝေလိုဝံပြန်ပြီးအစည်းဝေးပြန်ထိုင်ဆောက်မကြမ်းမီရှင်သာရိပုတ္တရာပရိသတ်ရဲ့ကိလေသာအာသဝကွာလျာကုန်ခန်းပြီးတော့ရဟန္တာဖြစ်တယ်။တန်ခါစီဝေကြီးနောက်ဆုံးမှဝင်သွားတာရှင်သာရိပုတ်ဖြစ်နေတယ်။အော်ဒီဝေဒနာပြီးရဲ့ညာဝိယကာလဝေလိုဝံမှာသက်စွာဘုရား သာဒီဘုရားနဲ့မောက္ကလံပြီးတော့ရဟန္တာပေါင်းဘလောက်လဲ1950တော့စီဝေးတော့မူကြပြီဘုရားပြည့်ပြီ16အချာပေါ့နော်မာသေကရေ1350ရဲ့ဘုရားရပ္ပီနေသည်ညဇောပြားနဲ့တန်ဃာတော်ပေါင်း1950ရဲ့ပထမအချိန်အစီဝေးကြီးကွန်ဖရင့်ကြီးကိုခေါ်ယူတော်မူတာဘယ်မှာလဲရာဇဂိုကဝေလိုဝံမှာအဲ့ဒီသမိုင်းဆွေးဝေးသားကြီးကောင်း အဲ့ဒါကဇီဝီကြီးကျင်းပါမြတ်စွာဘုရားကိုရောင်းမြတ်ကဓမ္မသနာပလင်ကားတွေတန်ဃာတော်တွေကိုတပတ်ကထာစွန်စုံမှပြီးတော့မှဒီကနေ့ကျင်းပါတဲ့တို့အစည်းအဝေးမှာအကြီးအကဲနှစ်ပါးငါခန့်ခတ်တောင်းပေးမယ်နော်ခေလိုပြောမယ်ဆိုလို့ရှိရင်တပတ်ပတိကြီးကပေါ်လာတရားလာတဲ့အစည်းအဝေးတရားတဲ့သံဃာတော်ပေါင်းဘယ်လောက်လဲ 1950ပဲဗ္ဗမအကြီးကဲတောင်ပြိမဲ့ဗ္ဗမအကြီးကဲနဲ့ဒုတိယအကြီးကဲပေါ့စာလို့ပြောတော့ပထမဧကသာဝကပြီးတော့ဒုတိယဧကသာဝကနှစ်ပါးတောင်ပြိမဲ့ရှင်ဝိရေကိုယ်တော်တွေကအကုန်လုံးရဟန္တာတွေကြီးမဟုတ်လားဘာမှလွတ်လွတ်ချာချာဦးရဖာရမဖြစ်ဘူး ဒီအရူကြီးဘယ်သူရမလဲဘယ်သူရမလဲဘယ်သူခံမလဲဦးရဖာရဖြစ်အောင်မလားမဖြစ်ပါဘူးဒါမှလည်းအကြီးကျယ်လည်းမဟုတ်စိတ်လည်းမဝင်စားကြဘူးဒါကြောင့်မလို့လေရဟန္တာကြီးတွေအစည်းအဝေးဆိုတော့ငြိမ်းပြီးတော့အေးအေးဆေးဆေးပဲဘုရားကနော်ဖဲရင်မင်းတို့ငါဘုရားတပါးနဲ့တန်ခါးစီယုံကြီးအုပ်ချုပ်လို့မဖြစ်ဘူးခုတန်ခါးစီယုံစသည်ကိုလာအကြမှာ 1950မှာနောက်တခါရှိသေးတယ်ဘာရဝကြီး3ချိန်ရှိသေးတယ်မဟုတ်လားနောက်ပြီးတော့ရှိသေးတယ်ရသာသတိသားနဲ့တကွာ59ပါရှိသေးတယ်မဟုတ်လားအဲ့ဒီကိုတော်တွေဒီအစည်းအဝေးမပါဘူးတခြားမှာသူတို့ကိစ္စနဲ့သူတို့ဇာဝဲနေကြအဲ့ဒါ1950ပါဘုရားပြောဆရာကယာရုကြီးကြီးခတ်တယ် ကိုယ်လာကြသံဃာတော်ရဲ့အစည်းအဝေးမှာနှလုံးကြီးကြလာတော့ဖွင့်ပြုံးစို့ပေါ့အုပ်ချုပ်ပေါ့ဆင်းရဲကြလောက်အောင်မှာမို့လို့။နောက်ပြားဓမ္မနဲ့အုပ်ချုပ်လို့မဖြစ်ဘူး။နောက်လက်အောက်ကလက်တော်အကြီးကနှစ်ပါးတော့ထားရ။သံဃာတော်ရှင်မြတ်တွေကဲမင်းတို့ရွေးချယ်ပြီးတော့ငါခန့်ပေးကြွားလို့သံဃာတော်ရှင်မြတ်တွေကိုဘုရားကပရိသတ်ကြီးအရွေးချယ်ဖို့အများတောင်းပေးသေးလား။ဘုရားကဒါနဲ့ခန့်။ အရှင်သာရိပုတ္တရာကပထမဧကသာဝကညာဘက်မှာနေရာယူခန့်လိုက်ပြီးတော့နေရာမှာတခါတည်းပြီးတယ်ခေါင်းထဲဒီနားထိုင်မဟုတ်ဘူးတခါတည်းကလည်းထိုင်ပြီးတာဘယ်နာလဲ
ညာဘက်ကထိုင်လက်ရရလေခင်မကလည်းဒုတိယဧကတဝကမိဘဘက်ကထိုင်ဟောတခါလေးနေရပါရ။ဘုရားရဲ့ဘေဘိညာဘက်မှာကြီးကနှစ်ပါးရောက်သွားပြီမို့လား။ဘာဖြစ်လို့ရှင်သာရိပုတ္တကညာဘက်ရလေပညာသမားကနော်လက်ရခိုင်းတာ။ရှင်မကလည်းကတကောမို့လားတကောကလက်ဝဲခိုင်းတာ။သာသနာကဥဒ္ဓပိပုံကလည်းကြီးပါဥဒ္ဓပိ ပညာတကုပါဝကလက်ဝဲမှာဗျာအဲ့ဒါပဲဗုဒ္ဓလက်တက်တော့ကာလကအစည်းဝေးကြီးစတင်ကျင်းပတဲ့သဘောလေးကိုဒါပြောတာတဘောတယ်လာပြီနော်အလုံးမသားပွဲကောင်းပါသာကြီးကဝတ္တကြီးလိုပွဲလဲကောင်းတယ်အပိရူပါဝတ္တလုံးအလုံးလက်လက်ပတ်တင်တဲ့ချက်တည်းရှိတယ် လက်ခင်ညာဝတ္တပရိသတ်ရေမသားစရာလဲကောင်းတယ်အကြီးကဲနှမကိုမြတ်စွာဘုရားဒါလိုက်တစ်ခါလဲခန့်တော့ဩသံဃာတော်ပေါင်း1250ကဒဘာတလီကမြပရိသတ်ရေထပ်ပြီးတော့ကံွက်သေးလားဟာကံွက်သူမရှိအကုန်လုံးတင်းကြီးတညို့တဲ့ပရိသတ်ရေအတီးပြုတ်ပေးတယ် ဒီလိုပရိသတ်ကိုမေးအောင်မယ်အရှင်သာရိပုတ္တရှင်မောကလယဟန်ဖြစ်တာဘလောက်ကြာသွားပြီဘလောက်တုန်းကဖြစ်တာအဲ့ဒါကိုပရိသတ်ရေချင်းကိုကိုယုံကြည်တယ်သေယုံကြည်တယ်ဘာပြောပြောဘာမှမမှတ်မိဘူးကိုနားလေနော်ဒါပွဲပြင်းအောင်လုပ်နေကြတာသဘောတည်းလာစားတည်ရင်နေဖြစ်တာသဘောတည်းလာပြီးနေကြတော့ဘလောက်ပဲရသေး ဟဲ့ရဟန်းတဲ့ဘလောက်ပဲရှိနှစ်ပတ်ပဲရှိသေးတယ်ခုရာထူးကြီးနေကြကုန်ပြီခမတထောင်ကရဟန်းပြည့်တာကပြာသူမှာဖြစ်လာရှင်သာရိပုတ္တရှင်မောကလန်တဲ့ပရိသတ်ကြီးမကြီးဘူးလားပြင်းစွဲကြီးငါးပါးလမ်းကြီးပရိသတ်ကြီးရှင်သာရိပုတ္တရှင်မောကလန်တဲ့ဆာဗစ်နော်သာသနာတော်မှာပို့ရဲ့နဲ့မဟုတ်လား ယဟန်တဲ့ကြီးပေမဲ့ပရိသတ်ကြီးယာရုကြီးကြီးမရခဲ့ကြဘူးဗျာအဲသာသနာမှာအစောဆုံးတဲ့ယဟန်ဖြစ်ယန္တာပြည်တာရှင်ကုန်းနေညာဆိုတာလူတိုင်းသိတယ်ကြောက်တကားကသာမသိတာနော်အဲ့တော့ယာရုကြီးကြီးကိုရှင်မောရှင်ကုန်းနေညာကိုရလာဆင်္ဃာရဲ့သားမြတ်သာရှိသေးတဲ့ကိုရောနှစ်ပါးကိုဘုရားကဗာပေးလိုက်ဧကသာဝကယာရုပေးလိုက်ကြည့်လို့ပုံက ပိဒကကြီးတော့အဲ့ဒီရှင်သာရိပုတ္တရှင်မောကလန်ကသာကိဝေမင်းမျိုးလဲမဟုတ်ကြဘူးဗြဟ္မဏမျိုးတွေတဲ့ပုံနာမျိုးတွေမဟုတ်လားအဲ့ဒါလဲယာရုကြီးကြီးရတာပဲအဲ့ဒါဇိဝေတက်ရောက်တော်မူကြတဲ့ထောင်းတရား50ဆောကုရောတွေကတပါးတရိကမြတ်အာမနိတနိယမှာယဟန်ပြည့်ကုဘေယာရုကြီးခံရံပရဘိုးရှင်မတော်ဘူးဖရာလို့ထပ်ကွက်ခဲ့တဲ့ကံကွက်တဲ့ကုရောပေါ်သေးလား ဘဟုဥသိစနစ်ဆိုတာအဲ့ဒီတွေကစလာတာဘဟုဥသိစနစ်နော်ဘုရားတပါးတဲ့ခန့်သွားတာခေါင်းထဲ50ကျော်ကိုရောကြီးတွေကတပါးမှမပြောမနဲ့ငြင်းနေကြတာဘာဖြစ်လို့ဘာဖြစ်လို့ကြောင်းလို့မဟုတ်ဘူးယဟန္တာကြီးတွေရဲ့အစည်းအဝေးဆိုတာငြင်းလို့ဘာမပြောတဲ့ပုဂ္ဂိုလ်ကြီးတွေ ကိလေသာကင်းသင်းခြင်းတဲ့ယဟန္တာကြီးတွေရဲ့အစည်းအဝေးဆိုတာဒီလိုပဲဘုရားဘာလုံးလို့ဘာစီမံသောတာဘာခန့်သောတာငြိမ့်နေကြတာပဲဘာပြော No objection ကြီးပဲဘာခန့်ကဘာအစည်းအဝေးလဲယဟန္တာကြီးများအစည်းအဝေးဟာဒီလိုပါပဲပြီးတော့ဘုရားကလည်းပဲအဲ့ဒီမှာဩဝါဒပေးပြီတဲ့ယာသူခန့်လည်းပြီးရောဩဝါဒပေးတော့ဩဝါဒကဘာနဲ့စလဲ ခန္တီပရမန္တဘောတိဒိဋ္ဌာစသည်ခန္တီပရမန္တဘောတိဒိဋ္ဌာဘိကဝေယဟံတော်မြတ်ဟောရှိသာတို့တိဋ္ဌာတိဋ္ဌာကိုဆိုရတယ်ဝါထက်တယ်မြင်မြင်စုစုရှာရှာခန္တီသီးခန္တီနေဆိုတဲ့အခြင်းဟာပရမန္တမြတ်တဲ့တဘောအချက်မယ်ထီရိရောက်ရောက်သီးခန္တီနေဆိုတဲ့ဒီအချက်ဟာမုံမြတ်တဲ့အချက်မယ် ဒါလူလည်းခက်လည်းပြီးရောစတဲ့ဩဝါဒကဘာနဲ့စလိုက်လဲခန္တီနဲ့စထားတာဆိုတော့သိခံကြရမှာပေါ့ဟုတ်လား
ဆင်းရဲသားရာဟုကြီးရာစိတ်မပြည့်နဲ့မကန့်ကွယ်နဲ့ဘောဝါဒကပေးထားပြီးသိခညာပါတောက်တကားကဘာလို့ကခန္ဓာရလားခင်ဗျားတို့မသိပဲနဲ့ရာသိခါနေတာလားကာတွန်းတစ်ခုတွေးနော်ကာတွန်းတစ်ခုဉာဏ်နဲ့ပဲထဲလည်းမသိဟိတ်ငါခန္ဓာရှေ့တော့မသိလို့ခန္ဓာကွာ နောက်တော့သိတယ်ကွာသိပေမဲ့သိရတဲ့ခန္ဓာပဲကွာဟုတ်ပါတယ်ကိုတော့မထူးတော့ဘူးဆိုတဲ့ဆက်ခါဒီလိုက်တာပဲဂျာတဲ့တခုပါကာတော့ပါလာတယ်ကောင်းလို့လို့မှတ်ထားတယ်တဘောနဲ့လာကြီးကခန္ဓာဩဝါဒနဲ့စပေးထားတယ်အလောက်ခံရခန္ဓာပရမတ္တဘောတိတိခာသိခန္ဓာနိုင်တဲ့အခြေကမုံမြတ်အဲ့တော့ဘုရားယူရတယ်မူတဲ့ခန္ဓာ ဝိဒ္ဓရဲ့နှစ်ချက်ပါမြေကြီးနဲ့တူရမယ်တဲ့ခန္ဓာတရားပါတဲ့တူလားမြေကြီးပါနေတဲ့လူတွေနေတဲ့ကြီးကိုသိပေါ့မြေကြီးပေါ်မှာမြေကြီးကဘာများကန့်ကွက်သေးလဲတခါမှမကန့်ကွက်ဘူး no objection လာကျင်လာကဲ no objection ဒီလူတွေပဲဒီမြေကြီးလှအောင်ဆိုပြီးတော့ပန်းနေစိုက်ကြဗျာရော ဘာမင်းလေးတွေနဲ့မြေကြီးသိလှနေတော့ဗာမြေကြီးကဘာထပြောလဲ။ဒါလေးငါကြိုက်တယ်လို့ပြောသေးတာ။No accepted. လှခြင်းနဲ့လှလက်ခံတယ်လို့လည်းမရှိပါဘူး။အယုတ်ဆိုးခြင်းနဲ့ဆိုးညင်ပယ်တယ်လို့လည်းမရှိပါဘူး။အလှပကိုလည်းမမတ်မောဘူး။ဆိုးသွန်ယုံမာတိကိုလည်းပဲစိတ်မပြည့်ဘူးဒီနှစ်ခု။အလှပကိုလည်းပဲ မမမဘူး no attachment နော်ဆိုမှယုံမာတိကိုလည်းပဲစိတ်မညစ်ဘူး no depression no depression no attachment အဲ့ဒါကြောင့်မို့လို့ depression ဆိုတဲ့စိတ်ပြည့်ငြိမ်ဝေခြင်းမရှိသောကြောင့်လည်းပဲ reject မလုပ်ပါဘူးလှနေတဲ့မြေကြီးပန်းမင်းနေဆိုင်သားလို့လှနေတဲ့မြေကြီးတတ်မှတ်ခြင်းမရှိလို့လည်းပဲလက်မခံဘူးတဲ့ no accepted အဲ့ဒါကြောင့်ကောင်းကျင်တဲ့ကောင်းမမဲ့မောဘူးဆိုးကျင်တဲ့ဆိုးဘာဖြစ်လဲစိတ်မပြည့်ဘူးလို့အလေကနေပြီးတော့သွားတယ်လမ်းစဉ်ကိုဘာခေါ်တာလဲခန္တီခေါ်လိုက်ရန်တို့သာသနာသမိုင်းမှာခန္တီနဲ့စရည်ဆိုပြီးတော့ဩဝါဒအဲ့ဒီမှာပေးပါပါရမီစေပါတယ်မှာခန္တီပါရမီပါရမောလားရတာသာပတဝီနာမအသူစိမ့်ပြီသူစိမ့်ပြီစာ အမှန်တရားဒီနိဂိတန္တကရောဒီပတိကအနုနယံသာလို့ပြောမယ်ဆိုရင်ပရိသတ်ရဲ့ပတိကလည်းမဖြစ်ဘူးတဲ့အနုနယလည်းမဖြစ်ဘူးတဲ့အဲဒါကသာသဘောပါဘာနဲ့ပါမဖြစ်ဘူးလဲပတိကအနုနယပြောပါနဲ့ပါဘလောက်ဆိုးစင်နေပတိကနော်စိတ်ထိခိုက်တာမရှိအောင်နေ ဘလောက်ကောင်းနေနေမဲမဲမောမောမဖြစ်နဲ့အနုနယမဖြစ်အောင်နေဒါကစလုံးလေးဘုရားကိုယ်တိုင်ကျင့်နေတဲ့ပါရမီစေပါတဲ့မှာခန္ဒီပါရမီကိုဘုရားပြန်ပြောတော့ဒီနှလုံးနဲ့ပြောတယ်ပဋိက္ခနဲ့အနုနယအလုံးစုံမဲမောခြင်းမရှိဘူးနောက်တစ်ခုကစိတ်ပြည့်ငြိမ်ဝေခြင်းမဖြစ်ဘူးအဲ့ဒီကုမဖြစ်အောင်ခန္ဒီလားကိုပဲပါခေါ်တယ် ခန္ဓာဟုတ်လားခန္ဓာပရမတ္တဘောတိတိကသိခန္ဓာခြင်းကမုံမြတ်တဲ့အချက်မှန်အဲ့ဒါသိခံပြီးတော့ယာရုကြီးကြီးရဖို့လားစီးပွားဥစ္စာတွေရဖို့လားဟောပရိသတ်ကြီးခင်လို့ပြောစကလုံးတွေကအရတဲ့ရောက်သွားမယ်ကာစီဖို့လားတိုက်ချောက်ဖို့လားယာရုတက်ဖို့လားခန္ဓာတာကြိတ်ပိတ်ခန္ဓာတာအဲ့ဒါတွေမဟုတ်ရဘူးတဲ့ အမြင့်ဆုံးပန်းတိန်ကအဲ့ဒါမဟုတ်နန္ဒမီကလေးတွေတပည့်လေးကရရနဲ့စည်းစိမ်ခံမို့လားအဲ့ဒီလိုပန်းတိန်မျိုးကိုရွယ်ချက်မျိုးကိုမထားနဲ့နိဗ္ဗာန်ံပရမံဝရံတိဗုဒ္ဓံနိဗ္ဗာန်နိဗ္ဗာန်ကိုပရမံအမြင့်ဆုံးသောရှင်းသာမြင့်ဆုံးသောပန်းတိန်ဝိဗုဒ္ဓဘုရားကသင်တို့ပွင့်တော်မူသောဘုရားဆူဆူတော့က ပရန္တိကံသောအမတ္တမိတ်သောမူကြလေကောင်းသတည်း
ဝိဒာယအမြင်ဆုံးပန်းနိုင်ကဘာအတွက်လဲနိဗ္ဗာန်အတွက်ပြရမယ်ဒီလောက်တော့ဒီခန္ဓာမှာရွေးကြလက်နိဗ္ဗာန်ရဖို့တဲ့အမြင်ဆုံးပန်းတဲ့နိဗ္ဗာန်ကိုယူမှန်းကြဟောတဲ့ကျွန်တော်ရဲ့ဒီပရမကြီးသံဃာဇီဝကြီးမှာရုပ်ကြီးကြီးနှစ်ပါးဒါရီပုံနဲ့မောက္ခလာကိုပထမဒုတိယဧကသာရကအမြခန့်အပ်ပြီးတော့မူသောဩဝါဒနော် ရှိကသာသာပြောတဲ့အတိုင်းပြောတော့ဩဝါဒခေလို့ပြောရင်တော့ဘာပဲလဲမိန်ခေါင်းပေါ့ဗျာ။ခန္တီပရမတ္တပေါ်တိတေကနိဗ္ဗာန်ပရမဝဇ္ဇနိဗုဒ္ဓ။နိုင်ဗမဇိတောပရူပဂတိ။သိနောတရေကကိုယ်ကိုယ်ကိုယဟန်လို့ဝန်ခံကြတယ်။ဘာလို့ဝန်ခံကြ။သာသာယီအလုံး ဘာသာရေးခေါင်းဆောင်တွေကကိုယ့်ကိုယ်ကိုယ်ယဟန်ဘုန်းကြီးဒီလိုအမိခံတယ်အာဗုဒ္ဓဘာသာမပေါ်ခင်ရှိကကိုယ်တကားတဲ့ဟိန္ဒူရှင်မာရောဂိဇာကြီးချောရောက်တို့မာရောပရိသတ်ရေသမဏနော်ဗြဟ္မဏရှိတယ်မဟုတ်လားအဲဒီကနေ့ကတော့ဘုန်းကြီးဒီလိုခေါ်လာတာခရိယာရောအိဆွမ်းရောဟိန္ဒူရောအကုန်ရှိတယ်အဲ့ဒါကြောင့်ကိုယ့်ကိုယ်ကိုယ်ယဟန်သမဟောဘုန်းကြီးလို့အမိခံရင် နာဟိပပစီတောပရူပဂာတိအသက်ရှိတဲ့သတ္တဝါကိုမသတ်ပါနဲ့ယဟန်နေပါမလို့ပါဘူးလေမသတ်နဲ့ဘုရားဘာသာယဟန်ရောခရိယယဟန်ရောအိစ္ဆရာယဟန်ရောဟိန္ဒူယဟန်ရောပရိသတ်ယဟန်ဆိုလို့ရှိရင်ကိုယ်ကသတ္တဝါလောကကြီးရဲ့ဆရာလုတ်ပြီးတော့လမ်းညွန်ပေးနေတဲ့ခေါင်းဆောင်တရားနဲ့ပရိသတ်သတ်တာမလို့ပါ နာယိပပစီတောပရူပဂာတိနသမနောဟောတိပရံဝိဟိတယံတောသူတမကိုသတ်မြင်ခြင်းစဲမဲ့နှိမ့်စဲမဲ့ဆိုဒီပုဂ္ဂိုလ်ဟာယဟန်နာမဲ့မခံတိုက်ဘူးနသမနောတိပရံဝိဟိတယံတောအနုပဝါတောဘုသူကိုမလည်းမစွဆွဲမကဲ့ရမပုတ်ခတ်ပါနဲ့အနုပဂါတောဘေသတ္တဝါကိုမလည်းမခြင်းစဲပါနဲ့ အနုဘာဝတ္တအနုဘာဂတပါတိမောက္ခိဇသံဝရောဒီစလုံးကိုပြိဿကြီးပြန်ရုံးမဲ့နားထောင်ပါတိမောက္ခိဇသံဝရောဆိုကြည့်သားပါတိမောက္ခိဇသံဝရောတခေါပါတိမောက္ခိပါတိမောက္ခသံဝရသီလနိုင်လေသံဝရောလူကြောင်အောင်ဆုံးရှောက်ကြ ဒါကသာသဘောပါတိမောကသံဝရသီလဆိုတာကပါဏာတိပါအာရိဏဒနာကာမေသူဒီသုံးခုပြီးတော့မှမူသာဝါဒပိသုနာပရုသသမပလပါဝစီလူစက်၄ပါးပေါင်းရခုနှစ်ပြီးတော့မှမိစ္ဆာအာဇီဝအထက်၈ပါးအဲ့ဒါကိုပါတိမောကသံဝရသီလလို့လူတို့အတွက်လူသားတိုင်းအတွက်ဒါကဘာဦးစီးမြင်ဘုန်းကြီးကတော့ဗာပြောမလဲဆိုတော့ ပါတိဆိုတဲ့စလုံးဟာကြဆုံးခြင်းလို့အဓိပ္ပာယ်ရပါတိပုဂ္ဂိုလ်ဘာသာပြန်မဲလို့ပြန်မှာကြဆုံးခြင်းမှလွတ်မြောက်တာကတော့မောက္ခဆိုတာလွတ်မြောက်တာအာလုံးကြဆုံးခြင်းမှဘဝကြဆုံးခြင်းမှအောက်ကြနောက်ကြပြည့်ခြင်းမှလွတ်မြောက်ခြင်းပံဝရရောဒီစလုံးသမဏဆိုတာစောင့်စည်းကြ ဘာလို့ပါမလဲဘဝမှာအောက်ချက်နောက်ချက်ပြင်းမှလွတ်မြောက်ခြင်းရင်ပါတယ်လေစောင့်စည်းပါလက်စောင့်စည်းပါနှုတ်စောင့်စည်းပါစိတ်စောင့်စည်းပါစောင့်စည်းရသုံးခုရှိတယ်ဟုတ်လားအဲ့ဒါလက်ဆော့တဲ့လူတွေဗဇက်ဆော့တဲ့လူတွေပရိသတ်ကြီးကြာဆုံးသွားတယ်ဟောနောက်စိတ်သုံးပါးကိုမစောင့်စည်းနိုင်ရင်လောကမှာဘာဖြစ်တာလဲ ကြာဆုံးတတ်တယ်အမှားရလာတာလေးတစ်ခုပြောမယ်ဇတ်တော်ထဲမှာရိခေါင်ကအိုင်ရင်းနေခန်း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 ကုန်ရတယ်အိုင်ရင်းနေခန်းခန်းကုန်တော့အိုင်ကြီးတစ်ခုကရေခမ်းပြီးတော့ပါကြကြီးတွေကွဲလက်ကြီးတကောင်ကရေရှိတဲ့ဥစ္စာအိုင်ကိုမရှာတတ်တော့ အဲ့ဒီပါးကြွယ်တွေနဲ့နှိုင်းနှိုင်းပြီးတော့လက်ကြီးအစာရှာအစာကလည်းမရရေကလည်းမရှိ
دي ليك ادي انجاو جي دي دوكا فيه ايراغو نيت نكاو قاوني غاني ييجي دي اي ما سا سا بيرو بيان لو دين جي لو اقاولي سا سا وا لو ايتان وين غاني بيان دوار ليك جي انجاو دي سا سا ني دا تيرو او دي قاوني تنا با ري كا نيت نكاو قاوني غا سين لا او ليك جي كميا We have a long need of it. I am looking for the same food. Sari Bali Sharebo. I am not showing you, we follow Mashibu, Gale Mashibu. You see that I am a Shama, Kamiya Sayam. And I don't know, you see that I go, Kamiya go, poop, women, Bamala, Bamit. The Twala, the Vila, the Chongli, the Chong. When they go, I see, I be the Hobedi, the Jani, Kaika. لكن هناك اشياء اخرى لانها تتحرك وتتحرك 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 بزا مهاني كميا بزا كو ساوزي با بساوزي كميا جا سوزامي هكذا كميا شوطة كوما مجوة نين الليلة سنبيل بريداي نو علو جاري قال سنبيل جمال ساوزي جا تيكان جا هلا ايرا ตัวเราที่ซวยพี่แล้วแค่ในกองก็ขอตัวตัวลงเตลงเนี่ยตัวเราเลี้ยงเปลี่ยนขยี้ก็ตัวเราวีเยี้ยชื่อได้ไอ้กูขอออกมาเล็กก็เลี้ยงลงน่ะแม่ดิอเมี้ยก็เปลี่ยนยังไงเนี่ยพี่ๆเนี่ยไอ้เนี่ยเลยนี้อยู่อาได้ตะคู่มาผัดเปลี่ยนน่ะอยู่อาได้ก็เสบเป็นเยขลีดิตะอุจิกะซาณีจ้ะ แม่นแต่กองซวยตัวเลยเลยด้วยลงกูคลีริกาเปลี่ยนแล้วเปลี่ยนแล้วอยู่เอากะเกเนี่ยพี่แต่กองก็เปลี่ยนเสือกองก็เสือโอเรกองก็ออดีเลิกากว่าเดสไตจ่าดาเวเฮ้เนี่ยแต่กองก็ตู้ก็เตยตัวเลยอ่าดิชุบก็เลยมาด้วยเลยเนี่ยก็ตะนี้อ่ะจောက်ตรงเนี่ยด้วยเห็นเนาะย้ายซะพี่แล้วซ้าพี่มาบาบาคลีริอุเตยอ่ะชอบเยอะคลีสุดาดีโลเวอุเตยอ่ะเยอะอ่ะเอ้อนี่ค่ะเล่นกันมาคันไหนกูบะซักก็ป๊อสิป๊อสิเจ ถ้าดูไปก็เว้ยฮล่ะเอ้อเว้ยคันดิสุดาปริตัยตําวาระสุดาเลยเอ้อเว้ยเล่นในแก่ตัวเนี่ยสตอรี่อ่ะกำมาจีပြောပါတယ်จอกระไกนี่ก็ไม่ได้ปั่วล่ะแม่นในกองပြောเลยเค้าเนี่ยมันไม่หาเลยไม่ပြောเนี่ยตะค้อมมาไม่ပြောเลยคลีเวอุเตยาပြောมาปั่วตีคันอคันไหนเนาะกูอย่าမျိုးเลยล่ะ ญาติโยมนี่ก็เลิกกันได้สิทธิ์โตพี่တော့อ่อชะนะบ้องงัดกันเนี่ยงาจี้บัวดาไม่นุมนาโลวูล่ะกว่าโลสะเปยจ๊ะเตยไม่ได้สาวซี้จ๊ะเปียฮล่ะมูตาวาดาเวรมณีอยู่ๆเนี่ยไม่ปี้ผู้บะซักโกฉိတ်โกเป็ดตามาเนาะเมตุนาวาซาเวรมณีพุทธวาซาเวรมณีตัมมะปะลาปะวาซาเวรมณี But that sounds evil, not bodily discipline. Discipline, no, not to kill, not to steal, not to conduct any sexual intercourse, misconduct. And I am afraid that ye, Badi Mokhi, Sojinama, Badi Suragaja Songwara, Lady Jabai. Maki era jasoni malumio genesu in a baluja malay. Bawaro bazakule saunzija. Le gole saunzija, se gole saunzija. Erina saunzi name is on him jasoni malumio le melo bada. Nadiros yabayaji, koramia di wosa, gruna shishu hobyaro, mukebabe the di. Nadega Madi Nudasa Bada Dame
အစာစားရင်ချင်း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 စားကြဒေသရစာစားရင်ဘယ်လိုစားပိုင်းဝဲ၄ပုံစား၂ပုံနဲ့၃ပုံ၄ဖို့ရေ၃ပုံ၄ပုံစားအင်းရေဖြင့်စေဤမွေသိမ့်ချက်စွာအနက်ကသည်ရေလူတော်ဂျင်းသာရမပါအစာအိမ်ကို၄ပုံပုံ၂ပုံပဲအစာထက်ပါ นามิดาตะบงก็บาได้เลยยีล้องเทถาบาดามาอสากองๆจิตเปล่าตะบงจันเนมอล่ะเอริจันนี่ได้กั่วละกะรอบาลุบโหละลีรีแลปัดผู้เนียอปูท้าอ๋อปี่จับไปเลซ้องสุอ๋อมะซ้าเนี่ยข้าพเจ้าไปไม่ได้หรอกฮะอาเจรก็ตรีท้ามาเตนุตาสะบัตตะกะเมยอสาสะเยชิ้นๆเฉิงๆเลยซ้าจา ပန်သေးသဒေနာသနံဆိုင်ငိမ့်တဲ့အရာမှာပြောမွေးကြမိသားရဲ့ဘယ်မှာပြောမွေးရမလဲဒီကနေ့တရားပွဲကျင်းပတာဘောလုံးကွင်းဆိုတော့တော်တော်စိတ်တယ်နော်အေးမျိုးလေကောင်ဆိုရင်စူးလို့ကာသနေနဲ့အဲ့ဒါပန်သေးသဒေနာသနာတိတ်စိတ်တဲ့နေရာမှာပြောမွေးရမယ်အတိစိတ်ဒီဇအာယောကော သမာဓိရရှိဖို့သမထလုပ်ငန်းကိုလည်းကြိုးပမ်းအထောက်ချာသမထအပြည့်မတင်နဲ့နော်အဲ့ဒါကလည်းအာထုတ်ဖို့ဘုရားပြောထားတယ်ဘောဓသာသနာပေါ်မေရှိမင်းခေတ်ကယသိရဟန်းယောဂီစာဓုပရပိုက်တွေကသမထအချင်းနဲ့ကုန်ချင်းကြတယ်အဲ့ဒါတော့မရှုံးချနဲ့တဲ့နော်ကျင့်ဖို့ကျင့်ပေးခြင်းရှုံးချရရောက် เอราณาธิสิทธิสังอายาภะธรรมะธะลุงังก็เลยจุปังอาทุจะตมาติจุตองญาเอตันอีติงะพุทธานังเกณฑ์ก็เตตุปุญญะมูจะกุนโตพะยามะอสุสุรโหอิตาตะนันโลยิหนุงปะท้องอะยะภิญตองญะปะสิสงมะรอมูจะปะเวตะติ မသေကရေတရားသုံးခုနေတဘောတဲ့လာပြီနေရဲ့ညာဥယံကာလရာဇောပြီရာဇောမျိုးအနည်းကဝေလောဆိုတဲ့မင်းဥယျာဉ်ကြီးထဲမှာဘုရားနေတဲ့ဗသံရဟန္တာပုဂ္ဂိုလ်ပေါ့ဘယ်နှပါပါလိမ့်တထောင်၂၅၀လို့ရစီဝေးမှာဘုရားရှင်ပြီတော်မူတဲ့ဩဝါဒအဲ့ဒါဒီမှာအေတံဗုဒ္ဓနာသာသနာဗုဒ္ဓနာ ခင်ငါသဲတူပွင့်တော်မူသောဘုရားအဆူသူတို့ဤဒီလိုပြောတယ်ငါဘုရားသဆူတဲ့ရဲ့ဩဝါဒမဟုတ်ဘူးတဲ့ပွင့်တော်မူပြီးကုန်သောဘုရားတိုင်းဘုရားတိုင်းဒီဩဝါဒပေးသွားတယ်ဒီလိုမဟုတ်လားအဲ့ဒါကြောင့်ရှေးဟောင်းဩဝါဒဖြစ်ပါတယ်ဗျာဂေါတမဗုဒ္ဓတဆူတဲ့ပြီးတဲ့ဩဝါဒမဟုတ်ပါဘူးဘုရားတိုင်းဘုရားတိုင်းဟာသံဃာဇီဝေကြီးပရမအရှင်ကျင်းပါရင်ဘာပေးလဲဒီဩဝါဒကိုပေးတော်မူလို့ လက်ဟောင်းဖြစ်ပါလေနော်နာတကသဗ္ဗပပ္ပသအကရဏံကုသလသုပ္ပသမတသစိတပရိယောတပနာဣတံဗုဒ္ဓနာသာသနာဘေခဝေအာရုံမြောင်းဟောချစ်သားတို့သဗ္ဗပပ္ပသအကရဏံမကောင်းမှုဆိုရင်ဘာမှမလုပ်ကြနဲ့ဒိသရေပြောလိုက်ပါပါပါတယ်လေ Not to do any evil. No. You know, Diniali, Alu, Ayijira, the Kushiri. Magam Mugu, Magam Mantibu, Ayijiri. Yamia Dini, Lugaba, Madrum Yamashi. Magamu, Gamu, Ten. Elu Luri, Miyashi. Damisa Diji. Baba Baba Agarana Magamu Suye Mabu Jane Kosa Duma Damada Kamu Suye Pisawang Loja Rina Y Bago Loja Kamu Suye Pisawang Loja Ah, the Vesi Leme Leme Payabama Demu Dilurumalubana Payaga the Vele Leva Panade Narabama Deme Vayi Yamagabu Dilurumalubana So on low, Rina Y Hola Tāpā pāpātā āgara nāma kāmu sūyē nāpāma māpīūnē.
ကိုယ်တလာသာဥပသမနာကောင်းတာဆိုရင်နာကုန်လို့လိုလိုက်ကြတူတူအောက်ကော့ဒီနေ့မှာလူဆိုတဲ့အဓိပ္ပာယ်ကဒီနှစ်ခုဝသေချာသိတာမှလူခေါ်တယ်။ဘာနဲ့ပါလဲဆိုရင်မကောင်းမှုနဲ့ကောင်းမှုဘာနဲ့ဘာပါပုံညာမနာတိဇာနာတိဘာပါနဲ့ပုံညာမကောင်းမှုနဲ့ကောင်းမှုဒီနှစ်ခုကိုမနာတိဇာနာတိတိသိတယ်ဆိုတာကို မနောသောလူခေါ်ရတယ်လို့တတ်တာပေါ့။ကောင်းစွာမသိမတ်တတ်ဤပါပေကောင်းသည်။အိသာယေမကောင်းမှုကောင်းမှုဒီနှစ်ခုသိမှပါဖြစ်တယ်လူဖြစ်တယ်။အဲ့ဒီနှစ်ချက်မသိရင်လူစေရင်မဝင်ဘူးပြိဿာ။ စာရဘယ်ဒီမှာအိဘဘယ်ဒီမှာကာမဂုဏ်ခံစားမှုဘယ်ဒီမှာသုံးခုတော့သိတယ်။ကာမဂုဏ်နဲ့မကာမဂုဏ်မသိဘူးဆိုရင်အဲဒီစာရရဲ့အိဒါရဲ့ကာမဂုဏ်ရဲ့သုံးခုလောက်သိတော့တိ။အန်ဒါစတန်နော်။သုံးခုပဲလက်ခံတဲ့သတ္တဝါကိုတရိစ္ဆာန်ခေါ်တာဗျ။အဲဒါကြောင့်လူပင်ဖြစ်တဲ့ကစားလူတရိစ္ဆာန်အဆင့်ကိုဆင်းသွားမှာဆိုလို့ လူတိုင်းဆန်းဆင်းသောကြားရောက်ခြင်းမှလွံ့မြောက်အောင်သာဘပပသအကရဏမကောင်းတာမမမြမပြုနဲ့ကုသလသုပသမရာကောင်းတာဆိုရင်ကုန်လုံးလောက်ကြမကောင်းမှုအကုန်ရှောင်းနေပြီကောင်းမှုလည်းကုန်လုံးအားထုတ်နေပြီလုံလောက်ပလန်လို့ဆိုတော့အမြင့်ဆုံးကျင့်စေ သာစိနာပရိယတာပနာမိမိတို့ရဲ့စိတ်ကိုလည်းတန်ရှင်းအောင်အထောက်ကြအမြင့်ဆုံးခြင်းစဉ်ကဘာပါတယ်လဲစိတ်ကိုအညစ်အကြေးကင်းပြီးတော့တန်ရှင်းအောင်လောက်ကြသမထနော်အဓိစိတ်ကလောက်ခေါ်တဲ့သမထလုံငါးကိုအချင်းကြီးနော်နှလုံးသားရဲ့အပေါ်ရန်အညစ်ကြီးငါးမျိုးကင်းသွားမယ်ဒီဝရဏငါးပါအပတ်လည်းပဲဒီဖိုင်မင်းနဲ့ will be gone နော် ဝိပဿနာကြတော့နှိုက်ပြီးတော့စိုက်ပြီးတော့အရှိနဲ့မှန်ကိုကြည့်တယ်မဟုတ်လားအဲ့ဒါစိုက်ရင်နှိုက်ရင်အရှိတရားမှန်တရားကိုကြည့်တဲ့ဝိပဿနာလည်းကျင့်လိုက်ရောနှလုံးသားထဲမှာအမြင့်တွဲနေတဲ့အနုတရားခန္ဓာပါဆိုတဲ့အညီကြီးရှင်းမသွားဘူးလားအဲ့ဒါကြောင့်ပေါ်ရာညီကြီးသန့်ရှင်းစေဖို့ကသမထအတွဲမှအညီကြီးသန့်ရှင်းစေဖို့ကဝိပဿနာအဝတ်လျှော်ရင်ချက်ပြမပါဘဲနဲ့ရေလောက်နေပဲဆိုရင်ပေါ်
ချောင်းချင်းကကြီးတွေအကုန်ထွက်တယ်မဟုတ်လားအဲ့ဒါကြောင့်သမဏေနဲ့ဥပဒနာပေါင်းရမှာပါဟုတ်လားသမာဓိနဲ့ပညာပေါင်းမှာပရိသတ်ရဲ့အနုတ္တိယထွက်တယ်အဲ့တော့သမာဓိကိုမရှုံးချနဲ့ပရိသတ်ရဲ့ဟုတ်လားသာစေတာပရိယဓမ္မနာမိမိစိတ်ရင်ပုတ်တဲ့ဝင်နေခယုသိအနေပြုစင်စရာချင်း၎င်းဧတံမကောင်းမှုကင်းကောင်းမှုသွင်း၍စေရင်စေရောဤသုံးမျိုးသည်ဘယ်နှမျိုးလဲတစ်ကမကောင်းမှုကိုရှောင်မယ်နှစ်ကကောင်းတာတွေအကုန်လုံးကျင့်မယ်သုံးကစိတ်ကိုနီးနပါးနဲ့ဖြူစင်အောင်လုံးမယ်သမထဝိပဿနာဟုတ်လားဧတံမကောင်းမှုကင်းကောင်းမှုသွင်း၍စေရင်စေရောဤသုံးမျိုးသည်ဘုဒ္ဓံကိင္ငါသေတုပွင့်နာမူကြကုန်သောဘုရားမြတ်အစူစူတော်ဤသာသနံလိုရင်းနှောင်းပြထုံးအရာဖြင့်သုံးကြပါစေဆုံးမတော်မူကြပါပေသတည်အာသုရမကောင်းမှုများရှောင်ရှားပေခွန်ကောင်းမှုအပေါင်းစုဆောင်ကြပါမိမိစိတ်ထဲအမြဲကြည်သာဤသုံးပါးဘုရားသာသနာသာဘပပသာအကရဏမကောင်းတာဆိုရင်ဘာမှမလုပ်ကြနဲ့ကုသလသုဘသမနာကောင်းမှုဆိုရင်ကောင်းလုံးလုပ်ကြသာသေတာပရိယောဓမ္မနသမထဥပဒနာနိနပါဏစိတ်ကိုဖြူစင်သင်ခြင်းဟာတုတ်ကြ။အေတံအကုသောကေကုသောသွင်းရေစေရေစေယောဤသုံးမျိုးဟာဘ
ဟောဒနကိမသတ္တပုဏ္ဏမူကြကုန်သောဘုရားမြတ်အဆူဆူရောရဲ့သာသနာလိုရင်းနှောင်းပြထောက်ရပြသုံးကြပါစေဆုံးမတော်မူကြပါပေတည်းမသာဘုရားကောင်းသောတဘောရဲ့လာပြီနေမြတ်မသက်ရတရား 34 ရဲ့ပြောတော့ရာဇဝေဘာရတောင်ကြီးမှာရှိသောဝေလုံးဝဥယျာဉ်မှာမိမိသရဗိယမင်းရဲ့လူတန်းထားတဲ့ဝါရဝဥယျာဉ်မှာရှင်သာရိပုတ္တရှင်မောင်းလာခေါင်းဆောင်တဲ့ရဟန္တာပေါင်း1250ပါးနဲ့မြတ်စွာဘုရားတို့ရဲ့ပထမအကျဉ်းသာသနာသမိုင်းမှာပထမဆုံးအကျဉ်းသံဃာအစည်းအဝေးကြီးအဲ့ဒီအစည်းအဝေးကြီးမှာဘုရားကဆင်္ဃရဲ့သားမြတ်သာရဟန်းဘဝအခြေသေးတဲ့ အာရိဗုဒ္ဓကိုရောကြီးကိုပါရုပ်ပေးတယ်ပထမဧကသာဝကသေငါးရဲ့သားမြတ်သာရှိတဲ့ရှင်မဂ္ဂလကိုရောကြီးကိုတော့ဒုတိယဧကသာဝကရာထူးမြတ်ခန့်အပ်ပြီးတော့သာသနာတော်ဖွဲ့စည်းအုပ်ချုပ်ပုံတစ်ခုကိုစတင်ခဲ့တယ်အဲ့ဒီဖွဲ့စည်းအုပ်ချုပ်ပုံတစ်ခုကိုစတင်ခဲ့တဲ့သာသနာသမိုင်းဝင်စီဝေးကြီးမှာမြတ်စွာဘုရားကဩဝါဒပေးတော်မူတယ်ဩဝါဒရဲ့အစကတော့ဗာရတဲ့ သိခညာကောင်းကျင်တဲ့ကောင်းမတတ်မဲ့အောင်နေကြဆိုးကျင်တဲ့ဆိုးစိတ်မပြတ်အောင်နေကြတဲ့ဟာခန္တီပဲနောက်ဤကောင်းဩဝါဒကတော့မကောင်းမှုကိုမကောင်းမှန်သိဒုက္ခပေးလိမ့်မယ်လို့သိပြီးတော့ရှောင်ကြကောင်းမှုကိုကောင်းမှန်သိကောင်းကျိုးပေးလိမ့်မယ်လို့သိပြီးတော့အားထုတ်ကြမိရမဆိတ်အညီကြီးနှစ်ထပ်ကိုတမထဝိပဿနာနိရပါနဲ့ဖြူစင်အောင်အားထုတ်ကြလို့ ဩဝါဒပါတိမောက္ခာရောနေ့တို့သာသနာသမိုင်းကဆိုတဲ့ပထမရှင်သင်္ဃာဇူဝီကြီးမှာမြတ်စွာဘုရားပြီးတော်မူသောဩဝါဒတရားပရိသတ်ဤမှာပြီးသွားပါပြီဒီတရားနာကြကြရတဲ့သူတော်ကောင်းများနောက်တိမကောင်းမှုကိုလည်းမကောင်းမှန်သိတယ်ဒုက္ခပေးလိမ့်မယ်ဆိုပြီးတော့ရှောင်နေကြပါသေးဗျာကောင်းမှုကိုလည်းကောင်းမှန်သိတယ်ကောင်းကျိုးပေးလိမ့်မယ်လို့သိရင်အားထုတ်နေကြပါသေးဗျာ ဘဝနေကောင်းချို့အမြင်ဆုံးနိဗ္ဗာန်ပန်းတိုင်အတွက်တော့လောကမှာကခန္တီကိုအခြေခံပြီးတော့ဗါရလဲစိတ်ကိုသမထဖြင့်အပေါ်ယာနိဝရဏ၅ပါးဝိပဿနာဖြင့်အတွင်းကအနုတ္တယကိလေသာ၇ပါးတန်ရှင်းအောင်အားထုတ်နေကြပါစေလို့တိုက်တွန်းပြီးတော့ဒီကောင်ချုပ်ပါပြီဗျာအဲ့ဒီလူတွေအားလုံးနှိုးလိုက်ကြပါအားလုံးဆိုဣဒံမေပုံဉ္ဇံ ဗောဓိညာနတ္တပစ္စယဟောတုအရှင်ဘုရားဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မပူဇံဓမ္မသဝေနဓမ္မဒေသနာဤကောင်းမှုသည်ဗောဓိညာဤအထောက်အပ ဖြစ်ပါစေသတည်းဤကောင်းမှုကုသိုလ်ဘုဂောသုံးဆယ်တပုံရှင်လီကောင်းသောနတ်လူပြမသတ္တဝါပေါင်းတို့အားအညီအမြဝေငှပါကောင်း၏သတ္တမြတ်စွာသတ္တဝါတို့သည် ဤကောင်းမှုကိုကြံသိကြ၍အမြရ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောအမြယူတော်မူကြပါကုန်လော